2559ခုနှစ်လူရဝဟာကောဇာတက္ကရေ1389ခုသတင်းကျလဇန်9ရက်ခရစ်နှစ်2015ခုနှစ်ဆယ်လပိုင်း18ရက်နေ့ညကျေးဇူးတော်ရှင်အဂ္ဂမပန္တိတဘုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနမကွေးတိုင်းပခုတ်ကူမြို့နယ်စိတ်ခဝအုပ်စုရေနံချက်ရွာအောင်မင်္ဂလာကျောင်းတဲ့တော်ကြီးဝင်းအတွင်ရှိဓမ္မပူဇနိယနေရာဌာန၌ပခုတ်ကူမြို့နယ်ကောစကံအတွင်သတင်းသုံးနေထိုင်တော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယာလွယ်ဝင်တန်ခါတော်ထီအရှင်သူမြတ်အပေါင်းတို့အားဥထိတ်ပန်ရှင်လျက်ယောမိယောဖတ်လူကြီးမင်းများအားအမှုထား၍ဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောနဖက်သောမိဘများအားအမှုထား၍ဟူဆို90ဒေါ်ဆန်းဆန်းမော်မိသားစုတို့နှင့်လကွရေနံချက်ရွာလူရွာသားအပေါင်းတို့မှစုပေါင်းလူတန်းပုပြုလို့အပ်သောဓမ္မပူဇနိယကာလအခါသမယ၌တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံစွာနှင့်ဥဇဉ်တို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ရပါစေ။နားတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ညခင်ကိုဒုက္ခကိုလက်စသိမ့်အောင်ကြင်ကြံကြိုးကိုဝါများအားထုတ်နိုင်ရပါစေလို့ရှင်းဥစွာမေတ္တာပို့သပေးလိုက်ပါမယ်နော်။သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆေယံမကူတယံဘူညံတော်မြတ်ဖြင့်ကိုယ်တော်တိုင်အကျွမ်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးသတ္တဝဝိနည်းအပေါင်းတို့အားသစ္စာရည်ဤအမြိုက်စည်းတော်တို့ကိုတိုက်ကြွတော်မူပြီးထာသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့၏ဂုဏ်တော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2559ခုနှစ်တိုင်တိုင်အတော်ရှိတည်တန်းခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောင်လျှောက်တော်မူလာကြကုန်သောတန်ခမ်းတန်ခါတော်မြတ်အပေါင်းတို့ဤဘုံတော်ကျေးဇူးတော်နှင့်တကားဦးစင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုဘုရင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တပံပြန်လည်ဟောပြောညွှန်ကြားပြသနိုင်အောင်ဤပေလမ်းပြသွန်သင်ဆုံးမပြတော်မူခဲ့ကြသောဘဝတစ်ပါးသို့ကွယ်လွန်အနိစ္စရောက်သွန်ကြသည်ဖြစ်သောမွေးတဖခင်ယေရှုရှင်နှင့်မွေးသမီးခင်ယေရှုရှင်ကြီးတို့၏ဂုဏ်ယေရှုဆရာသခင်ဖြစ်တော်မူသောယေရှုတော်ရှင်အဂ္ဂမဟာပန္တိတဘုဂုတ်ဆရာတော်ဘုရားကြီး၏သီလဂုဏ်တမာတိဂုဏ်ပညာကုံတို့အားပူဇော်သောအဖြင့်၎င်းဂျေဇုဆတ်သောအဖြင့်၎င်းဦးဇင်းဤမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂ
จิซูสัตโตอนีเนฮอจาโตเมธรรมเดทนายะธรรมปูชนียะธรรมทานะก้องมุนิพพานสุนัลลุตาทุขอสิโตလာနာကြတာဘာလို့ခြင်းလို့တရားလာနာတာဘာလို့ခြင်းလို့တရားလို့ခြင်းပါဘာဖြစ်လို့တရားလို့ခြင်းရတာအဲ့ဒါလို့ဦးစင်ကကတိကတ္တမေးတယ်နော်ကဲတော့ကတိကတ္တမေးတာမဟုတ်ဘူးအလုပ်တစ်ခုလုပ်တော့မယ်ဆိုရင်ဒီလုပ်ကိုငါတို့ဘာကြောင့်လုပ်မှလဲဘာအတွက်လုပ်မှလဲဘယ်အကျိုးငါလုပ်မှလဲဒါကိုယ်တိုင်သိတယ်မသိတယ်သိတယ်ပါဘုရားဒါကြောင့်ဘာလာလုပ်ကြတာလဲတရားလာနာကြတာဘာလို့ခြင်းလို့တော့တရားလို့ဘာဖြစ်လို့တရားလို့ခြင်းတာလဲဘုရောတရားဆိုတာတရားဆိုတာမကောင်းသောအမှုလားကောင်းသောအမှုလားကောင်းသောအမှုပါဗျာဟုတ်တရားရှိတဲ့သူသည်ပူလောင်မလားအေးချမ်းအေးချမ်းပါဗျာဆင်းရဲမလားချမ်းသာမလားချမ်းသာပါဗျာအဲ့ဒီငြိမ်းချင်းချမ်းသာခြင်းလွတ်မြောက်ခြင်းဆိုတဲ့လောကတတ္တဝါတွေတောင့်တနေတဲ့ချမ်းသာတွေကိုလိုချင်လို့ရခြင်းလို့တရားလိုချင်တာပေါ့အဲ့တော့သုတ္တဂာဓမ္မတွေကတရားနာရကောင်းမှန်သိတယ်ဆိုတဲ့ဘဝကတာမင်ညဘဝဟုတ်အခုသတော်ကောင်းတို့ဖယားမပွင့်တဲ့ကာလမှာလူဖြစ်နေကြတာလားဖယားပွင့်တဲ့ကာလမှာလူဖြစ်နေတာလားဖယားပွင့်တဲ့ကာလမှာလူဖြစ်နေတာပါဗျာဒါဖြင့်သာသနာတွင်လားသာသနာပါသာသနာတွင်ဆိုတာကဘုသူဆုံးမရှိနေတယ်ဘုရားဆုံးမရှိပါဘူးဘုရားအဲ့ဒီနေရာမှာတို့ကနည်းနည်းအလေးအမြတ်ပြုပြီးတော့ပြောရအောင်ဘုရားဆုံးမလို့ပေါ့ပေါ့တန်တန်မပြောပဲနဲ့မြတ်စွာဘုရားဆုံးမရှိတဲ့ကာလလို့ဒီလိုပြောဒီလိုပြောမယ်မြတ်စွာဘုရားဆုံးမရှိတဲ့ကာလတော့ဘုရားလောကပန္နာလေးနဲ့တည်းမိုက်ထဲဝင်ပြောလားတန်ခါနဲ့ဒီဒုက္ခရောက်ဟေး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 ဟုတ်အဲ့ဒါကျန်နှောင်းတော့နော်အဲ့တော့မြတ်စွာဘုရားအဆုံးမရှိနေတဲ့ကာလမို့လို့ငြိအေးကြောင်းလွတ်မြောက်ကြောင်းချမ်းချမ်းသာကြောင်းဒီတရားမှရှိတယ်လို့သူတော်ကောင်းတို့မှအခြေခံအသိလေးတွေရှိတယ်အဲ့ဒါကိုသာသနာတွင်သားလို့ခေါ်ပါသာသနာတွင်သာပါဗျာအဲ့သာသနာတွင်သာဖြစ်ဖို့လွယ်သလားလွယ်ပါဗျာဒီနေ့လောကမှာလူတွေအများကြီးအခုလက်လန်းမိသလောက်ပေါ့ဦးဇင်းတို့တို့ဒကာဒကမတွေလက်လန်းမိသလောက်ပြောရင်ဒီကဘာပေါ်မှာရှိတဲ့လူပေါင်းတန်းပေါင်း6000အဲ့ဒီတန်း6000ရှိတဲ့လူတွေဟာနေ့စဉ်နဲ့အမျှသူတို့အလုံးလုံးနေကြတယ်ရှားဖွေနေကြတယ်အဲ့တော့အလုံးလုံးနေတဲ့ပုံကိုယ်တွေကရှားပွေနေကြတဲ့ပုံကိုယ်တွေကဆင်းရဲခြင်းလို့လုပ်နေတာလားချမ်းသာခြင်းလို့လုပ်နေတာလားပူလောင်ခြင်းလို့လုပ်တာလားငြိမ်းရဲခြင်းလို့လုပ်တာလဲဟုတ်ပြီအနောင်ဖွဲ့တွေမှာနှောင်ဖွဲ့ပိတ်လောင်မိနေခြင်းလို့လုပ်တာလားလွတ်မြောက်ခြင်းလို့လုပ်နေကြတာလားဒါတရဝရန်တူညီတဲ့အချက်ဘယ်တရဝဖြစ်ဖြစ်เนาะအလုံးလုံးနေတဲ့တတဝါတွေကရှာဖွေနေတဲ့တတ္တဝါတွေကအလုံးလုံးတဲ့လူကလည်းချမ်းသာခြင်းလို့လုပ်နေတာเนาะရှာဖွေနေတဲ့ပုဂ္ဂိုလ်တွေချမ်းသာကြောင်းရှာဖွေနေတယ်လွတ်လန်းရှာဖွေနေတယ်ငြိမ်းအေးကြောင်းရှာဖွေနေတယ်အဲ့ဒီပုဂ္ဂိုလ်တွေကလည်းချမ်းသာဖို့လွတ်မြောက်ဖို့ငြိမ်းအေးဖို့ရှာကြတာပဲဒီရွယ်ချက်ချင်းမတူဘူးလားတူပါရဲ့တူတယ်အဲ့တော့ရှာကြတဲ့နေရာမှာတခြားသောပုဂ္ဂိုလ်တွေကသာသနာ့ဗသမားတွေက
ငွေရှိရင်ချမ်းသာမယ်ထင်ပြီးငွေရှာတယ်ဟုတ်တယ်နော်မှန်ပါဗျာရာလူရှိရင်ချမ်းသာမယ်ထင်ပြီးရာလူရှာဂုံရှိရင်ချမ်းသာမယ်ဆိုပြီးဘွယ်သူဂုံသူတွေနောက်တကောက်ကောက်လိုက်နေတဲ့လူတွေအောင်ရှိဘူးလားရှိပါတယ်ဗျာအဲ့ဒါကျိုးသက်50 60 80ကြီးဘွယ်တွေလိုက်ရှာလို့မပြီးသေးဘူးဘွယ်ယူဖို့ကြိုးစားနေတော့ရှိသေးတယ်အဲ့အဲ့ဒီဘွားကြီးသူ့အတွက်ငင်းငင်းရအာကိုရလွတ်မြောက်ရလို့သူထင်နေတာကိုဟုတ်ပြီနော်အဲ့တော့အခုတို့တရားဓမ္မတွေကြတော့တဏ္ဍပုဂ္ဂိုလ်တွေမဟုတ်ဘူးသုတဝါအရိယသာဝကောဆိုတဲ့မြတ်စွာဘုရားရှင်ရဲ့အဆုံးအမတွေကြားနာနေခွင့်ရတဲ့ဘဝပိုင်ရှင်တွေမို့လို့တို့တရားဓမ္မတွေကအခြေခံတော့သိထားတယ်ငွေရှိတိုင်းချမ်းသာတယ်ဟုတ်ပါဘူး။ဟောမေလို့ဖြေနိုင်တယ်။နော်မေလို့ဖြေနိုင်တာကပါမညာဘဝမဟုတ်ဘူး။နော်သုတဝါအရိယသာဝကအကြမ်းမြင်ရှိတဲ့အရိယသူတော်ကောင်းတွေရဲ့တပည့်တွေကိုဘုံကတန်ဖို့ကိုသိအောင်အရင်ပြောနေတာနော်။အဲ့တော့လောကသားတွေငွေမရှာဘူးလား။ရှာပါရဲ့ဗျာ။ဖေးရင်လောကချမ်းသာခြင်းလို့လား။ချမ်းသာခြင်းပါဗျာ။ဟေးကိုလောင်ရင်လောကငြိမ်းချမ်းခြင်းလို့လား။ငြိမ်းချမ်းသာပါဗျာ။ဒါတွေလူတွေငွေရတော့ချမ်းသာသလား။ချမ်းသာပါဗျာ။ငြိမ်းရတာငြိမ်းပါဗျာအဲ့ဒီငွေဟာတကယ်ချမ်းသာကြောင်းအစ်မဟုတ်ပါဘူးဗျာအဲ့ဒီယာရုမဟုတ်ပါဘူးဗျာတို့ယာရုကြီးကြီးရဖို့အသက်အတန်ကြိုးစားနေကြတယ်ဟင်ကိုလိုလိန်ဒီလိုကောက်ဒီလိုညှက်ဟိုလိုဟိုလိုယုတ်ဒီလိုမနှီးမျိုးစုံဗျာခိုးလိုကိုဝက်လိုဝက်လှုပ်ချင်အလုပ်နေကြတယ်ယာရုရဖို့ယာရုရရင်ချမ်းသာသလားချမ်းသာပါဗျာငြိမ်းရသလားငြိမ်းပါဗျာလွတ်မြောက်ခြင်းကိုရမလားမရပါဘူးဗျာဒါကျမတို့ဖြေရလိုက်ကြတာဒါသမညအသိမဟုတ်ဘူးဒီတော့တကယ်ညီအင်းကြောင့်ချမ်းသာကြောင့်အစ်စ်ကဘယ်မှာရှိတရားမှာတရားမှာရှိတယ်အမလေးဖြေစမ်းမှာဒါကြမှာအားပြော့နေညီအင်းကြောင့်အစ်စ်ဘယ်မှာရှိတရားမှာရှိပါတယ်ခင်ဗျာအစ်စ်ကအဲ့ဒါဆိုရှင်ကျေရုံနှလုံးသားတွေကစိတ်ပါလက်ပါဖြေလိုက်တဲ့အတောင်လိုချင်တယ်အဲ့ဒါကြုတ်ကိုထောက်ခံမှုပြောတာမဟုတ်ဘူးဘုသူမင်္ဂလာမေးလိုက်တာအမောင်အောက်ကပြိတ္တာဝိုးကနေဖြေချလိုက်တာဆိုတော့ဂုံကိုလိုချင်လို့မဟုတ်ဘူးခင်ဗျားတို့စိတ်ပါလက်ပါဖြေလိုက်ခြင်းဟာခင်ဗျားတို့အတွက်လွတ်မြောက်ကြောင်းအကြောင်းတတ္တိတွေဖြစ်လာဉာဏ်တွေဖြစ်လာကံတွေဖြစ်လာရှင်းလားရှင်းပါဗျာဉာဏ်ကြောင့်ချမ်းသာကြောင့်အမှန်ဟာတရားမှရှိပါတယ်ခင်ဗျားတို့နှလုံးသားထဲကစိတ်ပါလက်ပါဖြေလိုက်ပြီဆိုတာနဲ့ခမရတို့မှာတကယ်ချမ်းသာကြောင်းအစ်စ်ငြိမ်းချမ်းကြောင်းအစ်စ်နဲ့တွေ့တော့မင်းဆိုတဲ့အဖြေထွက်ရှင်းလားရှင်းပါဗျာဘယ်လိုပြောတာသဘောပေါက်လားဟုတ်ပါဗျာဟုတ်ပြီတရားလာနာကြတယ်တရားလူချင်းရတယ်ဆိုတာပူလောင်ချင်းကိုလူချင်းလို့လားငြိမ်းချမ်းချင်းကိုလူချင်းငြိမ်းချမ်းချင်းလို့ပါဗျာဆင်းရဲကြတာလားချမ်းသာကြတာလားချမ်းသာပါဗျာနောင်ဖွဲ့မိကျင်တာလားလွတ်မြောက်ကျင်တာလားလွတ်မြောက်ကျင်ပါပါဗျာတို့ခင်ဗျားတို့မှာအနောင်ဖွဲ့တန်ရောစင်ကြားမှာနှင်မွန်ပြီးမလေးဘူးလားနေပါတယ်ဗျာအနောင်ဖွဲ့ဆိုတာငွေရှိတော့ငွေအနောင်ဖွဲ့ရာလို့ရှိတော့ရာလို့အနောင်ဖွဲ့ဂုံရှိတော့ဂုံအနောင်ဖွဲ့ဒီအနောင်ဖွဲ့တွေကြားထဲမှာခါနဲ့ပိတ်လောင်းပြီးတော့အကောင်အဆိုးအကြောင်းအကျိုးအမှန်မှမသိနိုင်တော့ငွေသမားငွေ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 ကုသိုလ်မှလည်းမသိအကုသိုလ်မှလည်းမသိအကြောင်းမှလည်းမသိအကျိုးမှလည်းမသိအမှန်မှလည်းမသိမှန်ဆိုဒီပုဂ္ဂိုလ်အတွက်ငြိမ်းမှုဆိုတာရနိုင်ပါ့မလားရနိုင်ပါဗျာ။ယာရုသမားလည်းယာရုယာရုလည်းဝင်သွားရင်အဲယာရုပြီးယာရုပဲမှားတာမှန်တာမသိဘူးဘုန်းကြီးတတ်ဖို့ဝင်မလဲဘူးသူတော်ကောင်းတွေရိုက်ဖို့နှက်ဖို့ဝင်မလဲဘူးသူတော်ကောင်းကိုညှစ်မှနှိမ့်ဆက်ဖို့ဝင်မလဲဘူးအဲယာရုသမားမှန်ပါဗျာ။သူယာရုအတွက်မဟုတ်တာမှန်တယ်သူပုံလုံးမှန်ပါဗျာ။ဘာဖြစ်လို့ဆိုအကောင်းဆုံးသူ့မှာခွဲခြားနိုင်သွားမရှိပါဘူးဗျာ။အမှန်မှန်သိနိုင်တဲ့အစွာမရှိပါဘူး။ရှိပါဘူးသူတော်ဘာအလူပိတ်ပင်သူတော်ဘာတရားဟောဖန်ပိတ်ပင်အကုသို့မျိုးစုံလို့အလုံးကြောက်စရာကောင်းတဲ့အကုသို့တွေတောင်လုပ်ပြအမိတတ်ဖို့လည်းဝင်မလေးဘူးအဖတ်တတ်ဖို့လည်းဝင်မလေးဘူးဘာဖြစ်လို့လို့လဲတို့ຢາလို့ရှိရင်ချမ်းသာမယ်ထင်တာကိုမှန်ပါပါဘုရားဘောပါလားမှန်ပါပါဘုရားမျိုးသမားကမျိုးနောင်လိုက်ຢາလူသမားကຢາလူသမားဂုံသမားကဂုံသမားဟုတ်တော့ကအဲ့ဒါတွေကတကယ်အစ်စ်မှန်ချမ်းသာဖို့ရတာမှန်ပါပါဘုရားတကယ်ဂုံအစ်စ်ကောဖို့ရလားမှန်ပါပါဘုရားဒီတသိင်္ဂတခဏစာကလေးကိုအမှန်မမြင်ရတော့အချိန်လေးကိုလိုက်တာဗျာဟုတ်လားဟုတ်ပါပါအဲ့တော့တို့တကားကဓမ္မနေမှာကြာတော့ငြိယာအစ်မဟာဘာလဲတရားပါဗျာဟုတ်ပြီနော်တရားဘာတရား
เอ้ยยัสวาเมียฮ้อเดยัสวาเมียติสสาเตยะละบาเตยะติสสาเตยะบาเตยะเกเรตะยาโซราติสสาเมติสสาโซราเตยะเอเรดาเมเววิเตตะผิดอ๋อทุรุเลเลตะยาตะยาโซราตะยามาเลมะตูรอเตยะชิเตตูรอเตยะชิธรรมชิเตอะธรรมชิဟုတ်ကဲ့လားအဲ့ဒီအရာအားလုံးကိုငုံမိသွားအောင်ဗာတရားလေသစ္စာတရားသစ္စာတရားရှင်းတဲ့တိုင်းသစ္စာတရားပြေကောင်းပြီအဲ့တော့တရားမှတပါတို့မှအာကိုစရာမရှိပါဘူးဗျာတရားမှတပါတို့မှတန်တရားကစင်းရဲကလွတ်မြောက်စရာမရှိပါဘူးဗျာသိချာသလားသိချာပါတယ်ဗျာဘာမျိုးတို့တို့ဟာဘာဘာသာကိုးကွယ်ကြတာလဲဘုရားဘုရားဘုရားဘာသာကိုးကွယ်သူတွေမှာကိုယ်ွယ်စရာယရနာဘဏပါရှိသောတာပန်ဗျာပါလိမ့်မေယျာပါဗျာသာမန်ဗျာအဲလိုပညာရှိပြည့်ဖြည့်နော်ပညာမဲ့လူရန်ကမိုက်ငိုင်းတဲ့လူတွေကဘာပြောလို့ဆိုတော့ယရနာသုံးပါပါလို့ဘုရားတရားတန်ခါပါဗျာအဲ့ဒါပညာမဲ့အသိဉာဏ်နဲလို့အလိမ္မာနဲလို့ပေါ့ပေါ့တန်တန်ရှိတာအဲ့ဒီယရနာ၃ပါးထက်လောကမှာအဖို့တန်တာရှိပါဘူးဗျာယရနာ၃ပါးထက်မြင့်မြတ်တာရှိပါဘူးဗျာယရနာ၃ပါးထက်လောကကိုအကျိုးပြုနိုင်တာရှိပါဘူးဗျာဒါဖြင့်သူ့ထက်တန်ဖို့ရှိတာတော့ရှိပါဘူးမရှိတော့လို့ယရနာ၃ပါးဘာတွေလဲလို့မေးရင်ယရနာယရနာယရနာတို့လိုကြည့်နော်မှန်ပါဗျာဘယ်သူကမေးမေးတရင်လူထာမေးပေါ့ပေါ့တန်တာမဖြစ်လဲမှန်ပါဗျာယရနာသုံးပါးမေးလိုက်ပြီဆိုတာနဲ့လက်ဥကလေးချီတခါလဲအာယုံပြုတ်ရပြီတော့ဘုရားယရနာဘုရားယရနာတန်တာယရနာဗျာဒီနေ့ကလားမှန်ပါဗျာယရနာဆိုတာကဘာကြောင့်ယရနာထိုက်ကလေးစာမှာတော့ဝိဂျူဖွင့်ထားတာကရတိန်ရနေတီတီဆန်ရနနာရတိန်ဆိုတာနှစ်သက်အမြတ်လို့အတန်မိုးထားအဲ့ဒါဦးစင်းကတလုံးလေးပို့ပြောမယ်ယရနာလို့ဘာလို့ခေါ်တိုက်တယ်လဲဘာလို့ယရနာထိုက်တယ်လဲလို့မေးရင်တစ်ယုံကြည်တိုက်လို့ဘာဖြစ်လို့ယုံကြည်တိုက်လို့ပါဗျာနှစ်ကနှစ်သက်စရာကောင်းလို့နှစ်ကနှစ်သက်စရာကောင်းလို့ပါဗျာယုံကြည်တိုက်မှယရနာနှစ်သက်ပွေရမှာယရနာသုံးကမြတ်လို့စရာကောင်းလို့တော့ပါလေညလို့ကြောက်ပါဘုရားနှစ်သက်စရာဆိုတာသူ့ကိုတွေးလိုက်တယ်နဲ့လိုချင်တယ်ရချင်တယ်ပန်းဆိုင်ချင်တယ်ဒါနှစ်သက်စရာညလို့စရာဆိုတာရပြီးပြီယူပြီးပြီပန်းဆိုင်ပြီးရင်တမြတ်တလို့ထာဝရတမြတ်တလို့သိစေထားချင်တာထာဝရအတူလက်တွဲပြီးနေချင်တာအဲ့ဒါညလို့တာဟုတ်ကလားမှန်ပါဗျာအဲ့တော့ယုံကြည်တိုင်းနှစ်သက်ထိုက်ညလို့ညတံဘူထားတယ်ဘာလဲလဲတံဘူထားတယ်ပါဗျာယရနာဆိုတဲ့မျိုးကအခုပြောလို့ရွှေတွေစိမ့်တွေကြောက်ပံဗရမားတွေမသိညာဘူးလားသိပါဗျာမလို့ခြင်းဘူးလားလို့ခြင်းတယ်လို့ခြင်းတယ်ဆိုတာဒီပစ္စည်းလေးကိုယ်စီမှာရှိရင်ကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်ရှိနေတယ်မရှိတဲ့စားရှိပါဗျာရှိရင်တစားမရှိရင်ဝါစားဟုတ်လားဆိုတော့သူဟာကိုယ်တွေအာကိုတိုက်အာမကိုတိုက်အာကိုတိုက်ပါလေဒါပေမဲ့သူ့ကိုယုံယုံကြည်ကြည်သိထားတယ်ဟုတ်ကလားသူရှိနေရင်ဩဇာမင်းစာဟမ်အဲ့ဒါရေရနာဟုတ်ပြီနော်စိတ်ချွေချွေကြောက်တာမလို့ပြမြင်လိုက်တဲ့လူချင်းစိတ်မရှိဘူးလားရှိပါတယ်ဘုံကသူကနှစ်သက်စရာအယောင်စင်းလေးရတယ်တောက်ပနေတယ်ကိုခန္ဓာမှာဆင်မြရရတယ်တခါတည်းတတ်ပဲကြီးကြီးလေးနှပ်ပနေတယ်ဆိုတော့လိုချင်စရာမကောင်းဘူးလားမှန်ပါဗျာအဲ့ဒါဆရာတခါဒီပစ္စည်းလေးကအမှုမှန်မှန်မဲ့ထားချင်ရထားပြစ်ချင်ရပြစ်ထားတဲ့မျိုးလားတရုတ်တရားသိမ်းထားရတယ်တရုတ်တရားသိမ်းထားတယ်အဲ့ဒါယရနာဟုတ်ပြီနော်မှန်ပါဗျာဒါပြင်အဲ့ဒီသိမ်းထားတဲ့အရာလေးခုခင်ဗျားတို့စိန်လေးတွေသိမ်းထားတယ်ရွှေလေးတွေသိမ်းထားတယ်ငွေလေးတွေသိမ်းထားတယ်တဖြည်းဖြည်းအဲ့ဒီရွှေလေးစိန်လေးကတန်ဖိုးရော့ရော့သွားသလားတက်တက်လားတက်တက်ပါဗျာဒါတန်ဖိုးရှိတာယရနာကိုဖျားတရားတန်ခါယရနာသုံးပါးကိုသူတော်ကောင်းတို့ကိုကိုွယ်ထားလို့ကိုကိုွယ်သူသည်နော်ယရနာသုံးပါးကိုကိုွယ်ထားတဲ့သူသည်ကိုကိုကိုယုံကြည်မှု
ရနိုင်မရနိုင်ရနိုင်ပါဗျာအဲ့ဒီယရဏမရှိတဲ့လူတွေကတော့ယုံကြည်မှုပျောက်နေတယ်နော်မှန်ပါဗျာယရဏမရှိတဲ့လူမှာယုံကြည်မှုမရှိဘူးမှန်ပါဗျာဒါကြောင့်ဆိုတော့ဘုရားဘွယ်ဆိုလည်းပြေးလိုက်ဟမ်ဘိုးတော်တက်ဘွယ်ဆိုပြေးလိုက်ဘိုးတော်ဆင်းဘွယ်ဆိုပြေးလိုက်ဟမ်ဟုတ်ကဲ့လားမှန်ပါဗျာဒီနေ့ဆရာဆိုပြေးလိုက်ဟုတ်ဟုတ်အကြမ်းမြင်နေဆိုပြီးလိုက်တော့ဘောတုံးမှာတုတ်ကိုသူယုံကြည်မှုမရှိပါဘူး။ဘုရားပါဇက်လမ်းဆုံးမှန်ပါပါဗျာ။တုံးမှာယုံကြည်တိုင်းတဲ့ယန္တနာမှမရှိပဲ။မှန်ပါပါဗျာ။ဟင်တော့ဘာနော်မှန်ပါပါဗျာ။ကိုယ်မှာပုံမှန်မိသားစုစားနောက်တောင်းနောက်တဲ့လုပ်ငန်းတစ်ခုယုံကြည်တိုင်းတဲ့မိသားစုအတွက်ယုံကြည်လောက်တဲ့လုပ်ငန်းတစ်ခုရှိရင်ဘယ်လိုဗေဒင်ဆရာစီပြေးမလား။ပြေးပါဘူးဗျာ။အကြမ်းမြင်ပြေးပါဘူးဗျာ။ဘိုးတော်ဝိဇ္ဇာဇောကြီးတပတိပြေးပါဘူးဗျာ။39မင်းရှင်းပါဗျာရှားအောင်မလားရှားပါဗျာယုံကြည်စရာရှိတယ်ငါမှစားစရာရှိတယ်ဝတ်စရာရှိတယ်စားတော့တော့ပြီဝင်ဝင်မှန်းနေတယ်ဘာအားကိုးစရာလိုတယ်မှန်ပါဗျာတို့နည်းတူတာပဲယန္တနာ၃ပါးယင်ထဲမှာရှိသီးတာကူကကိုးွယ်စရာထတ်ရှာစရာမလိုတော့ဘူးယုံကြည်မှုအပြည့်ပြီးတော့ဒီယန္တနာဒီနှစ်သက်ဖွယ်ကောင်းမကောင်းကောင်းပါဗျာကဲခင်ဗျားယန္တနာဒီဦးဇင်းတို့တော်ကောင်းတို့နှစ်သက်ဖွယ်ဟုတ်မဟုတ်မှန်ပါဗျာဘာလို့နှစ်သက်စရာကောင်းတာဘာကိုယုံကြည်တတ်တာဘုရားပါဘုရားဘုရားကိုဟုတ်ပြီဘုရားကိုဘာကြောင့်ယုံကြည်တတ်တာကိစ္စမှုကိုပြောတော့ပါဘုရားဘုရားကိုကိစ္စမှုကိုဘာလဲပြရဘုရားဘုရားကိုအံ့ကြိုးရင်းပြောခင်ဗျားတို့အတော်ဝေးတာမြတ်စွာဘုရားကိုဘာလို့နှစ်သက်ထိုက်တယ်လဲမြင်တရားတော်ကြောင့်သူ့အဆုံးမှကြောင့်ဟုတ်ကဲ့လားမှန်ပါဗျာကိုခင်ဗျာသက်တော်ရှင်ရှားခင်ဗျာခင်ဗျားတို့မြင်ဘူးလားမြင်ပါဗျာအဲ့ဘယ်သူတွေချောတယ်လာတယ်ပြောပြောကျွတ်တော့မမြင်ဘူးပေါ့မှန်ပါဗျာမမြင်ဘူးတော့ရုပ်ဆင်းတာလို့ယုံကြည်တာလားမှန်ပါဗျာငါ့ကိုခင်ဗျာတကိုးကြီးတယ်ပြောတယ်ခင်ဗျာတကိုးခင်ဗျားတို့ဗာမြင်ဘူးတော့မြင်ပါဗျာဟမ်မြင်ဘူးဟိုခေါပကနေလိန်လာတော့ခင်ဗျားတို့ကြုံဘူးလားဟုတ်လားဟိုနာတမ်းမင်းနဲ့ထိုးလိုက်ရောင်ကြီးတော်ထွက်တယ်ပြောလိုက်ဒီနာတမ်းမင်းနဲ့ထိုးလိုက်ရောင်ကြီးတော်ထွက်တယ်ပြောလိုက်ရင်ဘူးတဲ့ခင်ဗျားရောက်တယ်ပြောလို့ပြောဟုတ်လားကြောက်ဆင်းသူကြီးကချွေးချက်တယ်ဆိုလို့ဆိုကျွေးစင်းသူကျွေးချာရင်းနဲ့ဟုတ်လားစစ်စည်းကရင်ဂုံးတုံရင်းနဲ့အမွေးမြင်ထလာတာကိုအမွေးပေါက်တယ်ဆိုလို့ဆိုအဲခေါပကလိန်တယ်ဗျာခင်ဗျားတို့ခံရတာအဲ့တော့ဘုရားဆိုတာအဲ့လိုမျိုးကိုးကွယ်တာလားမှန်ပါဗျာဘုရားတကူရောခင်ဗျားတို့မြင်ဘူးလားမြင်ပါဗျာအဲ့ဒီတကူလည်းမမြင်ဘူးရုပ်အစင်းလည်းမမြင်ဘူးဒါပေမဲ့ဘာယုံလဲခင်ဗျားတို့ဘုရားဘယ်သာပဲပေါ့သူ့တရားကိုယုံတာမှန်ပါဗျာရှင်းလားရှင်းပါဗျာဒါတိုင်းမြတ်စွာဘုရားတရားစီယုံလိုက်မယုံလိုက်ဘာလို့ယုံတိုက်တယ်မကုံမိခွန်းမကုံကျုပ်တဲ့ကျုပ်တဲ့ထဲမှာမိခွန်းနဲ့တပုံကြီးရှိတယ်ဘယ်လိုသင်စရာတွေလူ့ဓမ္မတွေအကြောင်းဦးစင်ကောင်းကောင်းသိရမယ်ဘုသူမင်းကသင်္ကန်းဝတ်လာတာ20တဝါရှိစာပြီးသင်္ကန်းဝတ်ပထမတဝါမှာပလင်မော်တက်ကြတဲ့ကရင်ကိုသိတဲ့ကိုသိအောင်ရှာဖွေခဲ့တယ်ဒီလိုတော့ကောင်းလို့ပြောနေတဲ့စကားတွေကဦးစင်းကိုယ်တိုင်ရှာဖွေထားတဲ့အရာတွေ။အဲ့တော့ငယ်စဉ်တောင်ကြီးတွေကသိကျင်တာတွေမိခွန်းတွေချုပ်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 ပြီးတော့သိအောင်လို့အဲ့ဒီငါသိပြီးသားသူတို့သိပလားမိကြီး။ဟုတ်ဆက်ခက်တည်နေဆရာကက်လို့ပဲဆိုတော့ကိုယ့်ဘက်ကပြည့်စုံလို့မဟုတ်ဘူးကိုယ်လည်းရှာတော့။ဒါပေမဲ့ကိုသိတဲ့လောက်ကိုအောက်ကလူတွေကမသိဘူး။အဲ့မသိတဲ့လူတွေကိုယ်စီလာတာဟုတ်ဗျာ။သိမင်းသားလူလာကြလို့သိလား။ဘလို့သိမင်းသားလူလည်းကြုံမဟုတ်နိုင်ဘူးပြန်ကြ။ကိုယ်တော့ဟာလေသိပြီးသားဆိုပြန်အာမနာနဲ့ပြဿနာမရှိဘူးရှင်းတယ်နော်ရှင်းပါဗျာဘာမသိသေးတဲ့လူဟောဖို့တိဂျမအာဂရိကလောက်လာတာသိပြီးသားလူပါဟောကြရလို့ရှင်းတယ်နော်ရှင်းပါဗျာအဲ့တော့ကိုယ့်ကိုယ်မင်းကိုထုတ်ထားတာလေးခင်ဗျားတို့ပြန်မေးကြည့်တယ်မေးကြည့်ဒါကနန္ဒဘာမှမသိဘူးအဲ့တော့ယဟန်ဝေပြီး73ဝါတိကမ္မထန်တက်ကြီးတွေဖွင့်ပြီးတော့တရားစခန်းတွေပြီးနေတာအဲ့တော့တရားစခန်းဆိုတာတစ္ဆခန်းမှာလူကြီး300 350ဒါအာနာကုံပေါ့တကြံတွဲမှာ2300တလောက်လာဆိုတော့တနည်းကိုလည်းစခန်းဖွင့်နိုင်လားနော်တလောက်ဝင်လေးကြီးတနည်းကို48ချိန်ခင်မပိုးမပိုးတော့ကြည့်လိုက်တယ်အဲ့ဒီ48ချိန်လာတဲ့လူကြီးကလည်းတွတ်တွတ်လက်လက်ထက်ထက်မြဲမြဲလူမပါဘူးမှုန်ရွှေကြီးတရားစခန်းလာတဲ့လူတွေကပါတယ်မုံချွေကြီးဆိုတာသိလားသိပါရဲ့ဗျာဘာလို့တက်တက်မဟုတ်ဘူးပြောတာမဟုတ်ဘူး
်ပုံရှင်ယူဆိုတာမျက်စိရမဟုတ်နားလားမဟုတ်ဟုတ်ကလားမှန်ပါဘူးဗျာဘာမှသေးသေးကိုယ်ကိုယ်မမြင်တော့ဘူးမုံရွှေလမ်းလျှောက်ရင်တဲ့တဲ့မလျှောက်နိုင်ဘူးညာရင်ဟုတ်ကလားမှန်ပါဘူးဗျာကြည့်တော့ရွှေဆောင်ဆောင်နားထောင်တော့လဲဘာတဲ့ကိုတော့ရွှေနေတာနော်မုံရွှေသူတို့တရားအထုတ်ခံနိုင်ရင်အဒီမုံရွှေကြီးတွေနဲ့ငါအချင်းကုန်နေအပေါ်ပဲဆိုအဲ့ဒါဖြတ်ပြစ်ပြီးတော့အခုလှဲ့ဩနေတော့ပါလားအဲ့ဒီမုံရွှေကြီးတွေနဲ့အလုံးလုံးနေတော့ငါအရှင်းမပြေသေးဘူးကြည့်လိုက်တော့ဗမာပြည်ထဲကြည့်ဗုဒ္ဓဘာသာလို့ပြောတာခြေခြေမြစ်မြစ်တိတဲ့သူကမရှိသလောက်ရှားတယ်အကုန်မသိဘူးလို့တော့မပြောဘူးကိုယ်စီရောက်တဲ့လူတော့မသိဘူးသိကြတယ်ဟမ်ကိုကြီးမရောက်တဲ့လူတွေကတော့တို့တော့တတ်လို့တော်လို့လာတော့မပြောတာဘူးပေါ့ဗျရှိမှာပေါ့နော်အဲ့တော့အခုတို့တော့အောင်းလို့ကြီးစမ်းပါမြတ်စွာဘုရားကိုကိုးကွယ်တယ်ဘာလို့ကိုးကွယ်တယ်လဲတရားတော်ကြောင့်ကိုးကွယ်တယ်တရားတော်ကြောင့်ယုံကြည်တယ်ဒါဖြင့်တရားဟာယုံကြည်တတ်မယုံကြည်တတ်ယုံကြည်တတ်တယ်တလောက်ကြီးခင်ဗျားတို့ခြေတတ်တယ်ဘာလို့ယုံလိုက်တယ်လဲအဲ့ဒီနေရာကျတော့မြတ်စွာဘုရားတရားဟာဘယ်လိုတရားမျိုးလဲအဲ့ဒီစာတရားအမှန်တရားပြောတတ်တယ်သူကစာဓာတ်ပေတတ်ရောင်ရောင်နော်အဲ့ဒါစာဓာတ်ပေတတ်တွေပြောတာသစ္စာဆိုတာအဲ့သစ္စာဘာလဲလို့ပြောရင်တခါပြဿနာတက်အောင်အဲ့တော့မြတ်စွာဘုရားရဲ့တရားဘယ်လိုမျိုးလဲဘာကြောင့်ယုံတတ်ကြလဲဆိုတော့ဥစဉ်ကတော်အောင်လို့အယတ်သားတွေသိအောင်ကျုပ်လိုလူပိန်းတွေသိအောင်ကိုရင်းစာပြီးပြောတာနော်မှန်ပါဗျာအဲ့တော့ဟိုစာဓာတ်ပေတတ်ကကသူတတ်ထားတဲ့အတိုင်းမှတ်ထားတာမနိုင်နဲ့ပြန်ကိစ္စမရှိဘူးအခုဥသူမင်္ဂလာကကိုယ့်အကူတိထားတဲ့အမှန်တရားကိုခင်ဗျားတို့ပြောပြဟုတ်ပြီနော်မြတ်စွာဘုရားကိုဘာလို့ယုံတတ်သလဲဆိုတော့မြတ်စွာဘုရားတိထားတဲ့တရားဟာဘယ်လိုတရားမျိုးတိပြီးတော့ဘယ်လိုတရားမျိုးငါတို့ကိုဟောခဲ့တာလဲဆိုတော့ခုနကစာရပေရပညာရှိတရားတာတစ္ဆာတရားလို့တခေါက်နဲ့ပြောလိုက်ပြီခင်ဗျားတို့ကျုပ်တို့လူပိန်းကြတာမပြီးဘူးတစ္ဆာဆိုတာဘယ်လိုမျိုးလို့ဆိုတော့မှလောကသဘာဝအမှန်တရားပြန်ပြောလောကသဘာဝအမှန်တရားပါဗျာသစ္စာဆိုတာလောကသဘာဝအမှန်တရားပါဗျာပြန်ပြောလောကသဘာဝအမှန်တရားပါဗျာဆိုတော့မြတ်စွာဘုရားတိသွားတဲ့တရားဒီလောကသဘာဝအမှန်တရားသူကိုယ်တိုင်လည်းမသိဘူးလားသိပါတယ်ဗျာသိတဲ့အတိုင်းတတ္တဝါတွေကိုဟောပါဘူးလားဟောပါဘူးဗျာမဟုတ်ရင်ဒီခရတို့တို့အကျိုးမရှိဘူးရှင်းလားသူ့အတူသိနေတာတို့တယ်မဟုတ်ရင်အလကားတို့ကျေးဇူးရှင်လို့ပြောလို့မရဘူးဟုတ်လားအဲ့တော့သိလဲသိခဲ့တယ်ဟောလဲဟောခဲ့တယ်သိကြပြီနော်သူသိခဲ့တာဘယ်လိုတရားမျိုးလဲလောကဘာဝမင်းရာဘုရားသစ္စာဆိုတာလေခဏလေးကဟုတ်ပြီနော်အဲ့ဒီသစ္စာတရားကပဲမြန်မာလူဘာသာပြန်ရင်ဘာလဲလောကသဘာဝအမှန်တရားများလို့ဗမာတွေမို့လို့ဗမာလူဟောပြနေတာရှင်းလားရှင်းပါဗျာပါဠိတော်လိုသွားနေပရမတ္ထသစ္စာတွေသမှုတွေသစ္စာတွေဟိုသစ္စာတွေရှုပ်ချက်ခတ်နေမှာခင်ဗျားတို့ကျွတ်လို့နားမလည်ဘူးအခုလောကသဘာဝအမှန်တရားဘာလို့လောကလို့သုံးတယ်လဲမင်းရဲ့မြတ်စွာဘုရားရဲ့သိထားတဲ့အမှန်တရားတွေဟာဘုရားအတွက်ပဲမှန်တာလားဟုတ်ပါဘူးဗျာ။ခင်ဗျားတို့ကျုပ်တို့အတွက်ပဲမှန်တာလား။ဟုတ်ပါဘူးဗျာ။အမှန်တရားတလောကလုံးရဲ့ဆန္ဒဆိုင်။ဆန္ဒပါဗျာ။ဘာမှထားနော်။ဆန္ဒပါဗျာ။ဗမာလူမျိုးတို့ပဲမှန်တာလား။ဟုတ်ပါဘူးဗျာ။ဘုရားဘာသာဝင်တွေအတွက်ပဲမှန်တာလား။ဟုတ်ပါဘူးဗျာ။ဟော။မြတ်စွာဘုရားအဆုံးအမဟာဆန္ဒပါဗျာ။တလောကလုံးနဲ့ဆိုင်တဲ့တရား။ကောင်းတာလို့ရင်ကောင်းတာဖြစ်ပါဗျာ။ကောင်းတာဖြစ်မယ်လို့မပြောနဲ့ဟဲ့ကောင်းကျိုးကောင်းကျိုးမှာပါပါလေကောင်းကျိုးပေးမှာပါဗျာကောင်းတာလုပ်တာအကြောင်းကောင်းကျိုးပေးတာအကျိုးအကြောင်းတရားနဲ့ကျိုးပေးတာပါဗျာဖြစ်မယ်လို့အတိအကျကြီးဆိုထားရင်ဖြစ်တော့ဖြစ်မှာဒါပေမဲ့အခုလုပ်လို့အခုဖြစ်မယ်လို့ပြောလို့မရဘူးအချိန်ကြာမှအကျိုးပေးမှာပါဗျာဟုတ်ပြီနော်မလေးသမားကြီးလည်းကောင်းကြတယ်။ဘာဖြစ်လဲဘုရား။နော်။
ညင်ညင်ညင်ဒီဟောအားလုံးဆိုင်တာကောင်းတာလို့ရင်ကောင်းပါဘုရားကောင်းတာဖြစ်မယ်လို့သွားပြောရင်အတ္တဒိဋ္ဌိဖြစ်တတ်တယ်ကာမဝါဒီဒိဋ္ဌိဖြစ်တတ်တယ်ဒါကြောင့်အကျိုးပေးမယ်ကောင်းတာလို့ရင်ကောင်းပါဘုရားဘုရားဘာသာတွေဒီလိုမှတ်ထားနော်မကောင်းတာလို့ရင်ကောင်းလို့ရင်ပါဘုရားဖယ်ရှင်ပေးပါလားအကြောင်းညီညွတ်တဲ့အချိန်ဟဲ့မှတ်ထားကြဟုတ်လားမှန်ပါဗျာမပေးဘူးလားပေးမှလားဆိုတော့ပေးပါဗျာဒါပေမဲ့အခုလိုချင်လို့အခုရချင်မှမရပါဘူးတပ်ပါသေးတပ်ပေဓမ္မအနတ္တလေအနတ္တဆိုတာကိုယ်ကိုယ်ပိုင်ကိုယ်ဆိုင်အစိုးတရားဒီချိန်မှကောင်းတာအကျိုးပေးမကောင်းတာအကျိုးမပေးနဲ့လုပ်လို့မရပါဘူးအဲဒီလိုလုပ်ရတဲ့လူကတော့ဘယ်နေဆရာပဲရှိတယ်အဲ့ဒီတော့ကြာတော့မကောင်းတာတွေလာမှာမို့လို့ရေရရာချိန်ပေးမယ်ဟာပိုင်းလာကြဒါပြန်လုပ်ချင်တယ်မကောင်းတာတွေလုပ်ပြီးတော့သူ့ရေရနာနဲ့ရေရရာနဲ့หนีလိုက်မှာပေါ့ရပါလားရပါဗျာဒီကိုရုပ်ပြီးမရှိတာအဲ့ဒီဗီဒီယိုဆရာဆိုတဲ့ကောင်တွေကလည်းစာအုပ်တည်းရှိတာကြက်ပြီးရှောက်ပြောတာသူတို့ကိုယ်တိုင်သိလို့မဟုတ်ဘူးသူတို့ကိုယ်တိုင်ဘာမှမသိနိုင်ဘူးစာအုပ်တည်းရှိတာသူကကဏ္ဍနဲ့စာရဲ့မွေးသက်ကလေးကိုခုနှစ်နဲ့စာကျွန်းတဲ့ကကျွန်းတဲ့ကဏ္ဍချပြီးတော့ဟာ6ကျွန်းနဲ့ဘင်္ဂဘွားဟင်ငါကျွန်းနဲ့မရဏဘွားမရဏဘွားမှာဘာဖြစ်တတ်တယ်ငယ်ငယ်နဲ့ငယ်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 မှာယောဂမြတ်တဲ့ဘင်္ဂဘွားမှာကြံစီသမားမှာပြတ်တတ်တယ်မတို့ရင်မှားရပြီသူကအလွတ်ချက်ထားတာပြန်ပြောတာရှင်းလားရှင်းပါဗျာအာမကကနနာတိယဘာလဲအဲ့ဒါအဲ့မသိတဲ့လူကမတတ်တဲ့သူကသွားမေးတော့မလီကန်ကောပန်းလေးဖျားထိုးလိုက်ဘာဖြစ်လို့ကုသိုလ်ရတာဟုတ်ကဲ့ရှင်းပါဗျာဘုရားရေသက်စိတ်ကြည့်ပါမယ်ဆိုတော့ရေခွက်တွေဆက်စိတ်လောင်းဆောင်းလုံးကြီးလောင်းတော့အေးပတ်မှာတော့ပါလေနော်ပါပါဗျာအဲ့ယူတကယ်အကြောင်းကောင်းရင်ကျိုးပါပါဗျာအကြောင်းမကောင်းရင်ကျိုးပါပါဗျာဘုရားအဲ့ဒီအကြောင်းကျိုးကဘယ်ချိန်ကျိုးပေးမှာအကြောင်းကျိုးတော့သူ့အခွင့်တာတဲ့အချိန်မှာအကျိုးပေးမှာရှင်းလားရှင်းပါဗျာအဲ့ဒီအကျိုးပေးအောင်အကျိုးပေးမဲ့ကံကိုမပေးအောင်ဘယ်သူလုပ်လို့ရလဲမရဘူးဘုရားတော့မလုပ်နိုင်ဘူးရှင်းလားရှင်းပါဗျာမြတ်စွာဘုရားတော့လုပ်နိုင်သလားမလုပ်နိုင်ပါဘူးမလုပ်လို့ပါဗျသူ့ချိန်မှကြီးပဲသွားဟင်ဒီဝရအကြောင်းမောင်းဆင်ကြအချိန်မှပြည့်သွားသူဝတ်ပါလေလေသူဝတ်ကံကိုသူရေရရာချိန်နိုင်သလားချိန်ပါဘူးဘုရားတောင်မချိန်နိုင်ရင်ဘုရားတဲ့ဆွမ်းနေပေတယ်ဆရာတော့လောကရှိမဖြစ်ပါဘူးဗျာချိန်ပါဘူးဗျာငါတို့အကုန်ဝဲတာအကုန်သူဝတ်ပါသလားပါပါဗျာကြည်ရောကျင်းတတ်သလားကျင်းပါဗျာမြတ်စွာဘုရားခန္ဓာနဲ့ပိုင်လာနဲ့ဝမ်းချုပ်ခြင်းဇီဝကနဲ့ကူရတာပဲသူကသူအုံဖွတ်ပြောက်လို့ဘုရားလုံးပေါ်ဗျာအုံဖွတ်ပြောက်လို့ရရင်ဇီဝကပေါ်စရာကိုအကြောင်းမရှိဘူးကြည့်နေသလားကြည့်ပါပါဘုရားဒါဖြင့်တို့ကနားလည်တာအကြောင်းကောင်းမှအကျိုးပါပါဘုရားကောင်းတာလုံးမှအကျိုးပါပါဘုရားအာမေတယ်ဟုတ်ပါလားအဲ့ဒါပါလေတရားအဲ့ဒီတရားဒီတို့ဗုဒ္ဓဘာသာဝင်နေနေပဲဆိုင်တာလားဟုတ်ပါဘူးဘုရားဟိုဗုဒ္ဓဘာသာဝင်မဟုတ်တဲ့ဟိုခရစ်ယာန်မွတ်စလင်ကကောင်းတာလို့ရင်အကျိုးပါပါဘုရားသူတို့ကမွတ်စလင်မို့လို့ကောင်းကျိုးမပေးဘူးလို့ရှိပါပါဘုရားခရစ်ယာန်မို့လို့ကောင်းကျိုးမပေးဘူးလို့ရှိပါပါဘုရားကျင်းရသလားကျင်းပါဗျာဘာလို့ခွေးရကောင်းတာလို့ရောကောင်းပါဗျာပေးပါဗောဗျာခွေးမို့လို့မပေးဘူးလို့ကျင်းပါဗျာနတ်ကမကောင်းတာလို့ရောကောင်းပါဗျာကျင်းရသလားကျင်းပါဗျာရှင်းရောရှင်းရလားကျင်းပါဗျာဒါဖြင့်အဲ့ဒါပုဂ္ဂိုလ်တ attva နဲ့ဆိုင်သလားတလောကလုံးနဲ့ဆိုင်သလားတလောကလုံးနဲ့ဆိုင်ပါဗျာငြိရှိတတ်ရှိမရှိကျင်းပါဗျာဘယ်သူလေးရောက်ပါမကောင်းတာလုပ်တဲ့လူလေးရောက်ပါအဲ့ဒါသမဏကြီးမို့လို့အရင်မရောက်ဘူးလို့ရောက်ပါဘူးဗျာဘုရားတော့သမဏအချက်ကကောင်းကြီးကိုလို့မရောက်ဘူးလို့ရောက်ပါဘူးဗျာရှိလားရှိပါဘူးဗျာတော့သရောင်းသားကောင်းတာလို့ယူပါဘာလို့ဒီမှာပါဗျာသရောင်းသားပဲဥစ္စာရပါမှာပြန်ရတယ်ဟမ်ရောက်ပါဘူးဗျာလက်ပြီးချောက်တာမရှိဘူးလားရှိပါဘူးဗျာလက်ပြီးရောက်ချောင်းသရောင်းသားလို့တော့ရောက်ပါဘူးသရောင်းသားလက်ပြီးရောက်နိုင်မရောက်နိုင်ဘူးရောက်နိုင်ပါဘူးအေးဘုရားလက်ထက်မှာအဲ့ဒီမှာအစမ်းမခမင်းကျိုးလေးတူပြီးတော့နတ်ကြီးရောက်သွားတဲ့ပုဂ္ဂိုလ်လေးနော်မွေးလိုက်တာငတ်တော့မယ်သိတော့မယ်ပုဆုံးမကြီးနော်သာသမီတွေကကြီးဝဆိုင်ပြစ်ထားဆိုသူများအိမ်အဖီလေးကတ်နေရစားစရာမကြီးတောက်စရာမကြီးအငငါပြက်ပြက်နဲ့တေကန်နီးမလို့ဘေးရလူကသနာလို့မနဲ့ညကချက်ထားတဲ့ခမင်းကျိုးလေးမနဲ့စွန့်ပြင်မလို့တွိုင်းနေတယ်ဒီတိုင်းပြစ်တူတော့ဟိုမင်းမကြီးပေးတာကောက်မှဆိုပေးလိုက်အဲ့ဒါလေးရှင်မကတ်သမားလူပြီးတက်ပြီးရောက်သွားဟုတ်ကဲ့နော်သရောင်းသားမကြီးလမ်းမှာပုံလဲနေတယ်သိတော့မယ်ရှင်မောက္ခလံကတခါတည်းမြတ်စွာဘုရားကြွလာတော့ဟဲ့သရောင်းသားမကြီး
အဲ့ဒါအတုမရှိမြတ်စွာဘုရားကရောလိုက်ခဲ့ကရောလိုက်ခဲ့ဆိုသူများကရောခိုင်းတယ်ဘုံမီးဘာမီးလက်ဥကလေးရှိသေးသေးတော့ခေါက်နှက်ပြောက်ပါရှင်းလားရှင်းပါပြီဘာဟောရှင်မယင်းကြီးကြတော့ဟောသုဘဗုဒ္ဓကြီးရဟမ်ဗုဒ္ဓတွေလို့မေးသွားတယ်ဘယ်လိုဓမ္မမင်းနဲ့ဒီမှာဓမ္မမင်းနဲ့ဟောတဲ့ဆရာတော်နာမည်ပြသွားမှခင်ဗျဟမ်သုဘဗုဒ္ဓရှင်မင်းကြီးဘယ်သွားလဲဘယ်သွားတာရှင်ဘီရင်မို့လို့ဆိုပြီးချမ်းသာပြေးသလားမပြေးပါဘူးခေါင်းလာလို့ရင်မကောင်းတာလို့ရင်မကောင်းတာအဲ့ဒါကပုပ်ပုတ်တ attva လိုက်သလားတလောကလုံးအတွက်မှန်သလားအော်ပြောတာဘုရားဘာသာဖြစ်ပြီဖြစ်စီမဖြစ်ပြီဖြစ်စီယုံပြီဖြစ်စီမယုံပြီဖြစ်စီကောင်းတာလို့ရင်တော့ကောင်းလို့ပြန်ပါဗျာမကောင်းတာလို့ရင်တော့ကောင်းလို့ပြန်ပါဗျာဘုဒ္ဓောလောကေသမုပ္ပန္နောဟိတာယသဗ္ဗပါဏိတံမြတ်စွာဘုရားလောကမှာပေါ်လာတယ်ဆိုတာသဗ္ဗပါဏိတံအလုံးစုံသောတတ္တဝါတို့ဤဟိတာယအကျိုးငါဟုတ်ကလားမှန်ပါဘုရားကလားအတွက်မပါဘူးဒီလိုလားမှန်ပါဘုရားအမှားတော့မပါဘူးမှန်ပါဘုရားတချို့အမျိုးဆောင်အမျိုးဆောင်နင်တို့မျိုးကဘာမျိုးလဲဟမ်လောကမှာအမျိုး၄ပါးပဲရှိခတ္တိယမင်းမျိုးဟုတ်ပြီနော်တတိယကြွယ်မျိုးကုန်ပင်ဗလောင်းစားမျိုးဒီမျိုးဗာမျိုးဆောင်ပါတော့ပါလားပါပါရဲ့ဗျာပြောပါဦးကြီးကျယ်ရှောက်တော့ပြည်ကိုတရားကိုသိအောင်လို့မှန်ပါဗျာဗုဒ္ဓတရားတော်ဆိုတာတလောကလုံးနဲ့ဆက်ပါဗျာလောကနောက်မြတ်စွာဘုရားတရားနေတာမြတ်စွာဘုရားပြောလို့မှန်သွားတာလားသဘာဝအတိုင်းမှန်ပြီလားသဘာဝအတိုင်းမှန်ပါဗျာ။ကောင်းလားလို့ရင်ကောင်းလို့ပြပါဗျာ။အဲ့ဒါမြတ်စွာဘုရားပြောတာလားမှန်ပါဗျာ။ဘုရားတကူတော်ကြောင့်လားမှန်ပါဗျာ။အခုခင်ဗျားတို့ဩဃာသာဩဃာသာမကြောက်ဘူးလားမှန်ပါဗျာ။ကြောက်တော့ဥဒ္ဓမင်္ဂလာဆုမပေးဘူးလားပြပါဗျာ။ဆုမပေးတော့ခင်ဗျားတို့ဆုတောင်းနေမပြေဘူးလားပြပါဗျာ။ပြည့်တယ်အဲ့ဒါသူမင်္ဂလာပြီးလို့လားမှန်ပါဗျာ။ဘုရားကျုပ်ကလည်းအပေါင်းနဲ့လောကလုံးဝတယ်။မဖြစ်ပါနဲ့ညာဖြစ်ပါစေ။ကျုပ်တော့ကိုကြောင့်ခင်ဗျားတို့ရတာမဟုတ်ဘူးခင်ဗျားတို့ကြော့လို့ရတာပါဗျာရှင်းလားရှင်းပါတယ်ကျုပ်ဘုန်းကြီးစုပေးဦးနေတယ်ငါပေးဆိုပေးတာပေါ့ငါကားရတာပဲပါဇက်ကပြောရတာဗာဆန်းနာမှတ်ဟုတ်ပြီနော်ဒါပေမဲ့ကျုပ်ပေးလို့ရသွားတာလားခင်ဗျားတို့လုပ်တဲ့ကံကြောင့်ရတာလားဓမ္မထာဆုံးလို့ရဆုံးချိုးရပြီသားတောင်းမနေနဲ့သူ့အတူရပြီသားရေလွင်ရေချိုးရပြီသားကိုယ်စေတနာမှန်ဖို့ပဲလုပ်ပါဗျာအဲ့တော့ဒီစေတနာမှန်ခြင်းသည်သဘာဝကြံ့ကြံ့ကြာပါဗျာအဲ့တော့ဘုရားရဲ့တဘိုးကြောင့်မှန်သွားတာလားသဘာဝအတိုင်းမှန်နေတာလားသဘာဝအတိုင်းမှန်နေတာဒါကြောင့်လောကသဘာဝနဲ့ဒါကြောင့်မြတ်စွာဘုရားကိုဘာကြောင့်ယုံလိုက်တယ်လဲဆိုရင်ဒီလိုဖြစ်လောကသဘာဝအမှန်တရားကိုကိုတော်တိုင်သိမြင်ဟောကြားတော်မူခဲ့လို့ပါဘုရားလို့ဖြစ်ဟုတ်လားကြည့်ရပြီလားကြည့်ရပါပြီတရားကိုဘာလို့ယုံရတယ်လဲတရားကဘယ်လိုမျိုးလဲဆိုတော့လောကသဘာဝအမှန်တရားဖြစ်နေလို့တရားဆိုတာလောကသဘာဝအမှန်တရားဟုတ်ပြီနော်ဘယ်သူတိုးတရားဝမှာမှပြုပြင်ဖန်တီးလို့မှန်နေတဲ့တရားမျိုးဟုတ်ပါဘူးရှင်းတယ်နော်ရှင်းပါပြီဒါတော့ဘုရားကိုဘာလို့ယုံတိုင်းတယ်လဲလို့မေးရင်လောကသဘာဝအမှန်တရားကိုကိုရောတိုင်းသိမြင်ဟောကြားတော်မူခဲ့တို့ပါဗျာမြတ်စွာဘုရားအတွက်ပြောတာဆိုတော့တော်လေးလို့ထင်ပါတယ်ဟောကြားခဲ့လို့ပါဘုရားဆိုပေါ့လေဟုတ်ပြီနော်ဖြေတတ်သလားဖြေပါဘူးပြောတာမှတ်မိသလားဖြေပါဘူးအဲ့တိတ်တိတ်ပြစပ်ပြေချာကျုပ်ပြောတာသင်ချာနားထောင်ပြီးရင်တညီတညွတ်ထက်ပြန်ဖြေဟုတ်ပြီနော်မြတ်စွာဘုရားကိုဘာကြောင့်ယုံကြည်တတ်နှစ်သက်ထိုင်မျက်လို့ထိုင်တန်ဖိုးထားတတ်ပါလေလို့ဆိုရင်လောကသဘာဝအမှန်တရားကိုကိုယ်တော်တိုင်သိမြင်ဟောကြားတော်မူခဲ့လို့ပါမယားမှတ်မိလားမှန်ပါပြီပြချွေးကြည့်သားမြတ်စွာဘုရားကိုဘာလို့ယုံကြည်တတ်တာလဲဘာသာဘာသာမြန်မာကိုကိုယ်တော်တိုင်သိမြင်ဟောကြားတော်မူခဲ့လို့ပါဟာတည်းဟုတ်ပါလားကျုပ်တင်ပေးခဲ့တဲ့အထဲမှာတော့ရေနံချက်အတော်ဆုံးပဲနော်တစ်ခေါက်တည်းနဲ့ညီအောင်ဆုံးနိုင်တယ်ရှင်းလို့နော်မှန်ပါလေဗျာ။ဒါပေမဲ့ကြိုးစားဟာမှန်ပါဗျာ။မပေါ့နဲ့မပေါ့နဲ့တေချာမထားဒါသက်အရေးကြီးလို့လို့။ဒါပေမဲ့မြတ်စွာဘုရားကိုယုံတိုင်းမယုံတိုင်းယုံတိုင်းပါဗျာ။နှစ်သက်ထိုင်မနှစ်သက်ထိုင်နှစ်သက်ထိုင်ပါဗျာ။နှစ်
်သက်ဖွယ်ဆိုတာမြစ်သက်ဖွယ်ဆိုတာအဲ့ဒါလေးဒီလောကတလုံးကလုံးနဲ့ဆိုင်တဲ့တရားကိုခေါ်ခဲ့တာဘယ်တော့ဖြစ်စရာကောင်းလဲနော်သဘာဝတရားသူပြောတာသဘာဝတရားကိုကောင်းတာလို့ရင်ကောင်းကျိုးရမှာမကောင်းတာလို့ရင်ကောင်းတာလုပ်ထားပြီးမကောင်းကျိုးရတယ်လို့မရှိဘူးမကောင်းတာလုပ်ထားပြီးကောင်းကျိုးရတယ်လို့မရှိဘူးခုခင်ဗျားတို့ဆိုရင်ဒါစနစ်ဆိုးခစ်ဆိုးကြီးထဲမှာ53နှစ်နော်53နှစ်ရှိပြီဗမာပြည်အာနာရှင်စနစ်ဆိုးအောက်ကိုရောက်တယ်နော်အာနာရှင်ဆိုတာတကယ်လောကမှာအယုံညံ့ဆုံးဝါဒအဲ့ဒီဝါဒကိုတို့တွေပညာမဲ့တော့နော်ဆိုဒီဝါဒကြီးအောက်မှာခင်ဗျားတို့ကျတော့မယုံနိုင်မကန်နိုင်နေနိုင်ခဲ့ကြတာနေလာခဲ့ကြရတာပညာမဲ့အဲ့တော့အဲ့လိုပညာမဲ့လာတာဒီဘုသူ့အကြောင်းဘုသူ့အကြောင်းအကြောင်းမကောင်းတော့ဘုသူ့မကောင်းပါဗျာအကြောင်းမစင်ကြတော့ဘုသူ့မစင်ကြပါဗျာဘောပါလားပါပါဗျာဘုသူ့မပြုတ်ဘုသူ့ပါဗျာခင်ဗျားတို့ကိုယ်တိုင်ကိုယ်လည်းပြစ္ဆုတ်ပံအတိတ်ကံကလည်းအာနေပြစ္ဆုတ်ပံမှာကံကလည်းအာနေတယ်အတနိုင်မှုလေးအရေးကြီးတာကိုပစံကိုရှာစားဘုသူ့ပါလို့လို့ဘာလဲနာလဘင်းတုံးနေဘူးဘုသူ့ပါလို့လို့ဆိုကိုလှုပ်ချင်လှုပ်ခံနေရတာမှမသိပဲဒါတော့ချိတ်ချလို့ကိုမြန်မာမှမသိတဲ့မျိုးဟုတ်လားအဲ့တော့ပြန်ကြည့်တယ်တလောကလုံးလောကတလောကလုံးနဲ့ဆိုင်မဆိုင်ဆိုင်ပါဗျာဘာဝဝကြမကြဆိုင်ပါဗျာဒီကံညာဝရိယမြတ်စွာဘုရားပြောတယ်ဒါတော့ကံလည်းမကောင်းဘူးညာလည်းမကောင်းဘူးဝရိယဝရိယမှားတာကိုရင်းရင်းကြီးကြီးပယ်ရတဲ့တတိမရှိပါဘူး။မနာကိုတက်တက်သာသာလုပ်ရတဲ့တတိမရှိပါဘူး။ဘာမှလူမျိုးကတကယ်တရေဘောကြောင့်လည်းမရှိဘူး။အဲ့ဒါကြောင့်ကိုယ်ခင်ဗျားတို့မှာအာတမဝါဒအောက်မှာနော်ခင်ဗျားတို့ကြုတ်တို့ရဲ့ပုံရံသူဟာအာနာရှင်စနစ်ဆိုးဒီစနစ်ဆိုးမပြေနိုင်မချင်းခင်ဗျားတို့ကြုတ်တို့ချမ်းသာဆိုတာမရှိပါဘူး။ဒါပေမဲ့ဒါသိခဲ့သလားဆိုတော့သိပါဘူး။ကိုလူလူလူဒီလူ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 မဟုတ်ဘူးစနစ်ကျေလာတဲ့ဒီလိုတော့ဘုံပြောတော့မဟုတ်ဘူးနော်တို့ရောဓမ္မအေဂျန်နဲ့ဓမ္မလေးတွေပဲပြောတော့အဲ့တော့အေဂျန်နဲ့ဓမ္မဆိုတာအဲ့ဒီအေဂျန်မှုဆိုတာဓမ္မသိပြီးတော့ဒီစနစ်ဆိုးတွေကိုလွတ်မြောက်နိုင်မှရမှာဘူးဗျာမှန်ပါပါဗျာကြေကောင်းပါအဲ့တော့မြတ်စွာဘုရားတရားတော်တွေကဒီလောကလုံးနဲ့ဆိုင်မဆိုင်ဆိုင်ပါဗျာတဘာဝဟောကြမကြဆိုင်ပါဗျာအဲ့တော့ကိုကနှစ်သက်စရာတဘာဝအတိုင်းမှန်ကြီးလို့နှစ်သက်စရာကောင်းတာလို့ရင်ကောင်းတယ်ပါမကောင်းတာလို့ရင်ကောင်းတယ်ပါသူကောင်းတယ်ဗျာလောကဗျာတချို့ကခုနအာနာရှင်စနစ်ဆိုးကြီးစနစ်ဆိုးအဲ့စနစ်ကိုအကောင်ထည်ပေါ်ခဲ့တဲ့သူကတတိုင်းပြည်လုံးရဲ့ပုံရံတွေအဲ့ဒီပုံရံတွေကိုပြည်သူရဲ့ချစ်တလားမဟုတ်လားမဟုတ်ပါဘူးဗျာဘုန်းတော်ဘာသာပြောလို့ဆိုရှင်ပြန်တော့တဲ့ဒီကောင်လေးကျတော့ဘာမှဖြစ်ဘူးအသက်ကလည်းရှိတာပြောကြတယ်အဲ့ဘာလို့ဆိုသူများပြည့်စည်ကြမြင်သိခြင်းအဲ့ကုသိုလ်လားအကုသိုလ်အကုသိုလ်ပါဗျာဒီကလေးအဲ့လိုအကုသိုလ်တွေလုပ်နေနေဟိုကစင်ပြေနေပေါ့ဟုတ်လားခင်ဗျားတို့အကုသိုလ်များလို့ကိုဒီစနစ်ဆိုးကရုံးမထွက်နိုင်တာဟုတ်ပါပါဗျာအဲ့တော့အမှန်တရားကိုပြန်ကြည့်သူများပြည့်စည်တာမြင်ချင်းနေတယ်ဆိုတာဓမ္မကအာရမအာရမပါဗျာဟိုတီးချမ်းခြင်းလားပူလောင်ခြင်းလားပူလောင်ခြင်းပါဗျာလောကမှာမကောင်းတာလုပ်လို့ကောင်းကျိုးပေးတယ်ဆိုတာရှိပါပါဗျာဒါဖြင့်သူအကြောင်းနဲ့သူတော့မှဘာလို့ခင်ဗျားတို့စိတ်ပူတော်ပါလားအဲ့ဒီအဖြေမှန်ကိုမသိလို့ဘယ်သူပြည့်စည်ဖို့မှခင်ဗျားတို့ဆူလည်းမတောင်းနဲ့မြင်လည်းမမြင်ခြင်းနဲ့ပါပါဘုရားရှင်းတော့ရှင်းပါပါအဲ့တော့ဘယ်သူကြောင်းဘယ်သူကောင်းအောင်လုပ်ဘုရားကောင်းပါဘုရားကောင်းတာလုပ်ထိုင်ရင်ဒီမကောင်းသောအကြောင်းအကျိုးတရားတွေနဲ့ရင်ဆိုင်တွေ့စရာအကြောင်းရှိပါပါခင်ဗျားတို့ကောင်းကျိုးလိုခြင်းလားမကောင်းကျိုးလိုခြင်းလားကောင်းကျိုးလိုခြင်းပါကောင်းကျိုးလိုခြင်းဘယ်သူပေါ်မှုရှိကြလဲဘုရားဘာလို့ကောင်းတာလုပ်မှာမပေါ်ရှင်းလားရှင်းပါရဲ့ဒါဖြင့်မြတ်လို့စရာကောင်းမကောင်းကောင်းပါရဲ့ဘုရားကိုဘုရားတရားတော်တိလာလေးနှစ်သက်စရာကောင်းလို့အဲ့နှစ်သက်စရာကောင်းတဲ့တရားကိုခမက်လုံးသိမ့်ထားတော်ပြီအာဟုတို့မလုပ်ဘူးအဲ့အာဟုတို့ကကိုယ်မကောင်းဘူးမကောင်းချိုးလာပြီးမှကိုယ်တို့တရားများများပွားနိုင်အောင်ကြိုးစားမယ်ဘာဖြစ်လို့ဆိုကောင်းချိုးချမ်းသာတွေငါလိုချင်တယ်ဟုတ်ပါလားလေမှန်ပါပါဘူးပူလောင်မှုကိုအလိုမရှိဘူးငြင်းငြင်းမှုကိုအလိုရှိတယ်အနောက်ဘက်ကလိုမလိုချင်ဘူးလွတ်မြောက်မှုကိုလိုချင်တယ်ဒါပေမဲ့မကောင်းတာလို့မလားကောင်းတာလို့ကောင်းတာပါဘုရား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 ဘ
ရှင်းမလားရှင်းပါပြီ။ပြန်ထားပြီ။မြတ်စွာဘုရားတရားတော်ဒီတို့တွင်နှစ်သက်ဖွယ်ယုံကြည်ဖွယ်ဖြစ်မဖြစ်ရှင်းပါပြီ။အဲ့မြတ်စွာဘုရားကိုဘာလို့ယုံကြည်ကြလဲပြန်ဖြေကြည့်သားမှာ။အလိုတာလို့တာလို့တာလို့မမိနဲ့နော်။မှန်ပါဗျာ။သူမင်္ဂလာတရားတဲ့ဘဝမှာပြန်သွားခွဲလို့မမိကြနဲ့။မှန်ပါဗျာ။အဲ့တော့ခုတရားကိုဘောယုံလိုက်မယုံလိုက်။တရားဘလိုတရားမျိုးမလို့လဲဟိုဟိုဟိုမကူနဲ့လေမကူကိုရီကိုလိုတိုင်းမလုပ်နဲ့ခုတရားဖြစ်သွားပြီတရားဆိုတာဘာလဲဆိုတော့လောကတဘာဝအဲ့တော့တရားကိုဘာလို့ယုံလိုက်တယ်ဆိုရင်နေုံဖြေပြမယ်မအောင်နဲ့ဘယ်လိုရမ်းအောင်မှာကျုပ်သိတယ်နော်တရားကိုဘာလို့ယုံလိုက်တယ်ဆိုလောကတဘာဝအမှန်တရားဖြစ်နေလို့ပါခင်ဗျာဟုတ်ပလားตัวตุโกรันขึ้นตัวพี่เค้าเรียกว่ากรรมมันดีกตัมมันดีกริยามันดีตบบาล่ะเนี่ยแล้วเตียะโอ๋บาลุยงได้โอชิ่นนี่โหมะโกเนี่ยมะโกเนี่ยเบ้กูเปลี่ยนน่ะเนาะเค้าเรียกว่าจิตตุยุสานะโหยะครับเออเตียะโอ๋บาลุยงได้ตะเลยชิ่นนี่โหบาเค้าโอเคล่ะลองกะตะบาว่าอมันตะยาซีโหโลโกโดก็ยงน่ะဟုတ်ပါလားဟဲ့ကိုတရားကိုဘာလဲသိအောင်လုပ်ဖို့တော့မလေးသစ္စာတရားသစ္စာသစ္စာတရားပြောဆိုဒုက္ခသစ္စာသမုဒိယသစ္စာလုံးမနေနဲ့အဲ့ဒါဟိုပညာရှိတွေပြောတဲ့စကားကို့အယတ်ကကိုနားတယ်လို့ကိုလုံးရှင်းလားရှင်းပါဗျာအဲ့တော့တရားဆိုတာတရောကလုံးနဲ့ဆိုင်းဆိုင်းဆိုင်းပါဗျာအယုတ်လက်အမျက်မယွေစင်းရဲသူမို့လို့ချမ်းသာသူမို့လို့တရားမှာဖက်လိုက်ခြင်းမရှိဘူးလူယူမို့လို့လူမဲမို့လို့ဖက်လိုက်ခြင်းအရှင်းတိုင်းသားမို့လို့နောက်တိုင်းသားမို့လို့ပဲလိုက်ချင်းဘုရားဘုရားဦးဇင်းတို့ကဘာပတ်နေတာလဲ။အိုးနောက်နိုင်ငံတွေရောက်ဘူးလေတော်တော်များများအမေရိကရောက်ဘူးလေယူရိုရောက်ဘူးလေအဲ့ဒီနိုင်ငံတွေကြီးလိုက်တိုးတက်တယ်။ဘာလို့တိုးတက်တယ်လဲကြီးလိုက်တစ်သူတို့ကခင်ဗျားတို့ချုပ်လို့တဲ့ဒီလာကောင်းသူတို့နိုင်ငံတွေမှာပုံမှန်တယောက်စာဝင်ငွေဟာလုံလုံလောက်လောက်ရနေတဲ့အတွက်ခိုးစားတယ်လို့မရှိဘူး။လိန်စားစရာမလိုဘူး။ဟုတ်ပြီနော်ဟုတ်ကဲ့ရေနံချမှာနေတဲ့လူတွေဆိုပို့သိတာပေါ့ရေနံတွေဟိုဟာတွေနဲ့ယော်ဒီယာတွေနဲ့ယော်ဘလိုချက်ဒီလိုပေါ့ဟိုဟာကိုဒီယာကိုသဘောတွေကြီးပဲအကောင်းတာပါသေးလားမှန်ပါဗျာပို့ကိုရင်းလေးသွားတူဟမ်တကောစင်းနဲ့ရောင်းပို့ပြီနော်သဘောပါလားမင်းချုပ်ကတိလုံးလို့တပီလုံးကစီးပွားရေးကိုချုပ်ကအကြံလာစားပုံပြီဘာလို့ပုံတယ်လုံလာတယ်ပေါ့နော်ပြတ်တဲ့လမ်းမှာစကားပြောလာတယ်။ဘာလုပ်တယ်ဆိုတာသိတယ်နဲ့ဘာလုပ်ပြီဆိုတာသိပြီလား။ဘာလို့ကိုယ်တိုင်ခိုးလာတယ်ကောင်သိတာပေါ့။ရှင်းလားနော်။သဘောပေါက်သလား။အဲ့တော့သူများနိုင်ငံတွေသွားကြည့်တော့သူတို့ခေါင်းဆောင်တွေကသိကြော်လား။သူနိုင်ငံသူနိုင်ငံသားတွေခိုးမစားရအောင်၊လိန်မစားရအောင်၊လူမစားရအောင်စနစ်တကျတိဆောက်ထားကြတာဆိုတော့စနစ်ကောင်းကြီးတွေနဲ့တိဆောက်နေကြတော့တခိုးမရှိတော့ဒီလားကောင်းလူလည်းမရှိတော့တိလာကောင်းအဲ့တော့ခမများတို့ကျုပ်တို့လည်းဘာလို့ချမ်းသာလဲဆိုတိလာတာလို့ချမ်းသာဟုတ်ပြီနော်နှစ်သမာဓိတာသမာဓိဆိုတာခမများတို့ကျုပ်တို့မြန်မာလူမျိုးရဲ့ထုံးစံရှေ့တင်တစ်မျိုးအခုတစ်မျိုးဟိုကအမျိုးမျိုးရှိဒီစည်းကမ်းကိုဒီနေရာမှာဒီလိုလိုက်နိုင်ရမယ်ဆိုရှေ့တင်ဖြစ်စီကိုရာဖြစ်စီတယောက်မှမရှိလဲလိုက်နိုင်ဘသူမှကြည့်မနေလဲလိုက်လာတယ်။ဘာဖြစ်လို့လို့ဆိုတော့သူများမသိဘူးဆိုပြီးတော့ခိုးလုလိုက်တဲ့လူဟာအောက်တန်းအကျဆုံးတယ်။သူတို့ကအစလွဲသင်ပေးထားတယ်။ရှင်းလား။ရှင်းပါဗျာ။မော်တော်ပီကင်မြန်မာအုတ်ထုတ်ဖန်ဆောင်တဲ့နိုင်ငံမျိုးမဟုတ်ဟုတ်လား။မှန်ပါဗျာ။မော်တော်ပီကင်အုတ်ထုတ်ဆောင်တာတော့ဖြစ်တယ်လို့ပြင်သွားတယ်။မော်တော်ပီကင်မြန်မာဂျူတိုင်းဂျူတိုင်းယူတက်။အဲ့ဒါသခင်စိတ်မဟုတ်ဘူးဂျူစိတ်။တကယ်ဆိုတော့ကိုကိုကိုကာကွယ်ရခေါင်းမှန်းသိတယ်ကိုကိုကိုလုံကြုံအောင်တခါလဲလုပ်သွားတယ်ဒါဟာသူများခိုင်းလို့လုပ်တာမဟုတ်ဘူးတို့အဲ့လိုလုပ်သွားတာဆိုတာသိတယ်အဲ့ဒါတကယ်ကိုကမဲတို့မြန်မာတွေကဂျုံမျိုးခိုင်းမှလုပ်တယ်ရှင်းလားရှင်းပါဗျာသဘောပေါက်ကြလားပါပါဗျာအဲ့တရားသိလို့လားမသိလို့မသိပါဘူးဗျာဟိုလူတွေမှာအရိယသစ္စာတရားမရှိဘူးဗုဒ္ဓတရားတော့မပွင့်ဘူးဒါပေမဲ့သူတို့လောကကိုသူတို့တုတ်တက်အောင်ထူထောင်နိုင်တဲ့အစွမ်းရှိတယ်ကျုပ်တို့ဗမာပြည်ကဗုဒ္ဓဘာသာဖြစ်နေတယ်ဗုဒ္ဓနိုင်ငံကြီးဖြစ်နေတယ်ဗုဒ္ဓအဆုံးပါတယ်ရှိတယ်ဒါပေမဲ့ကိုယ်လူမျိုးကိုယ်နိုင်ငံတိုးတက်အောင်လုပ်နိုင်သွားမရှိပါဘူးဗျာ။ဘာမသိလို့တရားမသိလို့မှတ်တာ။ဒါကြောင့်သူမင်္ဂလာအာပေါက်ခံပြီးလိုက်អော်နေတာ။ညှို့ညင်ခံပြီးអော်နေတာ
မင်းတို့တိုင်နေဆိုကြုတ်ခွင့်မပြုကိုဘာလို့ဆိုဘုရားဘုရားတော်အောက်တန်းကြတယ်ရှောင်းလာတယ်ရန်နေနဲ့ကြည်လို့ပေါ်တယ်မသိတယ်လို့နေလိုက်ဒီလိုလာတာအဲလှုပ်ထအောင်ပေါ့နော်ငါမှအကြောင်းမကောင်းခဲ့ပဲဟုတ်ပြီနော်ဘုရားတရားတော်နဲ့လောကကိုမျက်လုံးဖွင့်ပြီးနေတဲ့ပုံကိုယ်တွေတောင်မှစင်စင်ရင်ရင်ချို့ချို့တက်တဲ့အညဉ့်ညင်ခံပြီးလုပ်နေရကျုပ်စိတ်နဲ့ဆိုအကုန်လမ်းလိုက်ဒါပေမဲ့အကြောင်းမကောင်းလို့ပါလားဆိုသိခံပြီးတော့ဩအေးမင်းလုတ်တယ်မြန်လုတ်ပေါ့ကိုအကြောင်းနဲ့ကိုပဲဟုတ်လားမှန်ပါဗျာသဘောပေါက်သလားမှန်ပါဗျာသူများနိုင်ငံကအသိဉာဏ်ပညာရှိတယ်ဒီလိုမျက်စိဖွင့်ပေးနေတဲ့လူမျိုးခေါ်ခြင်းလုံးလို့ကြုတ်ရောက်ရနိုင်တယ်မှာခေါ်တယ်ဒီမှာပဲနေပါတော့မပြန်မနဲ့တော့ဒီမှာပဲနေပါတော့မပြန်မနဲ့တော့ဘုံမင်းတို့ကပြည့်စုံပြီလားဒီမှာနမွဲရကြတယ်ဟမ်ဟုတ်ပြီနော်မှန်ပါဗျာဤနာနာထွက်တာကာနာနာလည်းကောင်းကောင်းမရှိဘူးဟုတ်ကဲ့ပါဤလမ်းကြတော့လည်းမိုးတွင်မှလူလူနော်တွေ့ရစီကြတော့လည်းစင်စင်ရင်ရင်ဆိုတော့ပြန်စင်ပြီးရတာတော့ဘာမှမကြသေးဘူးဓာတောင်မဲဆိုရင်လို့ပြီးတာသဘောပါလားမှန်ပါဗျာအဲ့တော့ကိုကိုစင်ရဲလို့စင်ရမှလည်းမှန်ပါဗျာနော်ရတဲ့နယ်ဖွင့်ရင်လည်းမဒီဆိုတော့ဒီလူတွေဟာဘာနဲ့နေတယ်ဆိုပညာနဲ့တရားမသိဘာမသိတာတရားမသိပါဘူးခြေနဲ့တရားရင်တရားပါဒါနဲ့အလုံးတရားသိအောင်ကြိုးစားဖို့လိုအပ်မလိုအပ်လိုအပ်ပါဘူးအေးအဲ့တော့တရားဆိုတာဘာလဲလောကသဘာဝအဲ့တော့သဘာဝအတိုင်းမှန်နေတဲ့တရားကိုသိတယ်မသိဘူးသိနေပါဘူးကြိုးစားတယ်မကြိုးစားတယ်ကြိုးစားတယ်ကဲခုခင်ဗျားတို့ကျုပ်တို့မှာယရနာဘဏ္ဍပါဟုတ်ပါဗျာဟောလေးလေယရနာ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 သံဃာယရနာပါဗျာအဲ့တော့သံဃာကိုကယုံကြည်တိုင်းမယုံကြည်တိုင်းယုံကြည်တိုင်းပါလေဗျာနှစ်သက်เสียကောင်းမကောင်းကောင်းပါလေဗျာဒါတော့ရေးလိုက်ငါလိုက်ပေါ်ဒီဝန်တာဖော်လို့ဖြစ်ပေါ်လို့ခြေတာပေါ့နော်ယုံလဲယုံလိုက်တယ်နှစ်လဲခသက်ထိုက်တယ်ညံလို့လဲညံလို့လဲပါတန်ဖို့လဲပါတယ်ဗျာဒါဖြစ်လို့တန်ကောင်ဘာလို့ယုံကြိုက်တယ်အာရှိတော့မြဲလို့ကြောင်ကောင်းကောင်းသိတန်ကောင်ဘာလို့ယုံလေးလုံးကွဲအောင်မပြောဖြေတော့ဖြေနေတာပေါ့မဖြေဘူးလဲရှိမှလို့ယုံတိုင်းမယုံတိုင်းလို့ပဲယုံကြည်တိုင်းပါတယ်ဗျာနှစ်သက်တိုင်းမနှစ်သက်နှစ်သက်တိုင်းပါတယ်ဗျာမျက်နှုတ်တိုင်းမျက်နှုတ်တိုင်းပါတယ်ဗျာတန်ဖိုးထားတဲ့နှာထားတိုင်းပါတယ်ဗျာဘာကြောင့်လဲသိဘူးပြတန်ကမှာတန်ကဂုံနေမရှိဘူးလားရှိပါရဲ့ဗျာတန်ကောဂုံတော်ဘယ်နှပါ5ပါဗျာစူးကြည့်သားမှာပါတယ်ဒုက္ခတိသံဃာကအရေးကြီးတာအဲ့ရှေ့ရလေးကနောက်ကအာဟုနေရောပါဟုနေရောဆိုတာဒါသံဃာလေးလက်မှာသူတို့ထားတဲ့ပုံနော်အဝေးကဟာရင်လူတိုက်တယ်ဘာတိုက်ညာတိုက်ဆိုတာအရေးကြီးတဲ့သံဃာကအဲ့ဒီတုပ်ပရိပါဏဥဇုပရိပါဏညာယပရိပါဏသာမိစိတ်ပရိပါဏမရှိဘူးလားရှိပါရဲ့အဲ့ပါလေအေးပါလေဗမာလူပြောရင်တုတ်ပတိပန်သောဘဂဝါတော်သာဝကသာဘဂဝါတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အဆုံးအမတိုင်းတုတ်ပတိပန်နာကောင်းစွာရှိနေတာတန်ခါဘာလဲကောင်းစွာရှိနေတာမြတ်စွာဘုရားအဆုံးအမတိုင်းကောင်းစွာရှိနေတဲ့ပုဂ္ဂိုလ်ကိုတန်ခါပါဘုဇုတ်ပတိပန်နာဖြောင့်စွာရှိနေတာကိုတန်ခါပါဘုညာယပတိပန်နာမှန်စွာရှိနေတာကိုတန်ခါပါဘုသာမိစိတ်ပတိပန်နာလျော်စွာရှိနေတာကိုအဲ့တော့မြတ်စွာဘုရားအဆုံးအမတိုင်းကောင်းစွာဖြောင့်စွာမှန်စွာလျော်စွာကြင့်နေမှပါခေါ်လို့တန်ခါကရုံးတုံးသင်္ကန်းမတိုင်းတန်ခါဖြစ်တာမဟုတ်ဘူးမှန်တာမှန်ပါဗျာဘောပါလားတန်ခါကုန်ကိန်းအောင်ကြင့်မှတန်ခါဆိုတော့တန်ခါဒီဘလိုမျိုးလို့လို့မင်းမြတ်စွာဘုရားအဆုံးအမဖြစ်တဲ့လောကတဘာဝအမှန်တရားကိုကြင့်ဆောင်တော်မူတော်ကြောင့်ပါဘုရားလို့ဟုတ်ကလား
တန်ခါဆိုတာမြတ်စွာဘုရားအဆုံးအမကိုကျင့်လဲကျင့်ရမယ်ဆောင်းလဲဆောင်းပြန်ပြောကျင့်လဲကျင့်ရမယ်ဆောင်းလဲဆောင်းပါဘုရားเจ้าနေမှာတာမဏေလေးဘုရားကစာပြီးတော့ရှင်ကျင့်ဝတ်ဒီယဟန်ဘုရားယဟန်ကျင့်ဝတ်ဒီမသိအောင်ပါသိရပါဘုရားတင်ပြီးတော့เจ้ามาအနေထိုင်အသွာလာအပြောစုအစားတောက်မလိကျင့်ဘူးလားသိပါဘုရားသိကျင့်တာเจ้าတွင်လားလွန်ရင်ရောက်ရင်ရောက်ရင်ရောက်သွားတော့လဲဩကိတသကုအန္တရဂရီဟုတ်ပြီနော်မျက်တော်လေးချပြီးသွားခြေလက်ကိုသိမ့်စီပြီးသွားဟုတ်ကလားမှန်ပါပါကျင်လဲကျင်ရတယ်ဆောင်းရဆောင်းမျက်စောဘုရားအဆုံးအမတိုင်းကျစ်ဆောင်တာကိုပါကောင်းလို့ရှင်းသလားဒါဖြင့်မျက်စောဘုရားတန်ခါတပည့်သားတန်ခါတွေကိုဘာလို့ယုံတိုက်တယ်လို့မေးရင်လောကသဘာဝအမှန်တရားကိုကျင့်ဆောင်တော်မူသောကြောင့်ပါဗျာမကျင့်ရင်လည်းတန်ခါမဟုတ်ဘူးမဆောင်ရင်လည်းတန်ခါမဟုတ်ဘူးမှတ်ထားရှင်းမလားရှင်းပါဗျာသဘောပေါက်သလားဒါဖြင့်ယရဏဘဏပါယရဏ3ပါးလုံးမှာအနစ်ချုပ်ကြည့်တော့ဘာအရေးကြီးဆုံးတရားအရေးကြီးဘာအရေးကြီးဆုံးတရားအရေးကြီးဆုံးဘုရားလည်းဘာကြောင့်ဘုရားဖြစ်တရားကြောင့်တရားကိုကိုယ်ဝင်ရတာလေတရားကြောင့်တန်ခါကိုကိုယ်ဝေရတာလေတရားကြောင့်ပါဗျာကျင်းတဲ့တော့တရားပါဒါပြဘုရားတရားတန်ခါအထစ်ချုပ်လိုက်တော့ဘာလဲတရားပါတရားအရင်ကြီးဆုံးအဲ့တော့ကိုယ်ဝေစရာကယရဏ၃ပါးဆိုကိုယ်ဆိုတာယုံကြည်ကိုးစားစရာကိုယ်ဆိုတာကိုယ်အောင်လဲလျောင်းစရာဟုတ်ပြီနော်ကိုယ်ဝေစရာယရဏ၃ပါးအားထားစရာအားထားစရာယရဏ၃ပါးဘယ်လိုလုပ်လို့အားထားစရာဘုရားသုံးပါးဆိုဘုရားတို့ဒုက္ခတွေကိုဘုရားလာခဲ့မှာဘုရားပါဘုရားတန်ခါဟုတ်ဘုရားပါဘုရားဒါလည်းဘာအားထားဘုရားရံဝါးတွေဘာလုပ်နေအားထားစရာသုံးပါးမရှိဘူးတစ်ပါးတည်းရှိတယ်ဘာလဲဘုရားဘုရားအားထားစရာဆိုတာခင်ဗျားတို့နေ့စဉ်နေ့မြတ်ကြုံတွေ့နေရတဲ့လောကဓာတ်တွေရှိဘူးလားရှိပါတယ်အဲ့ဒီလောကဓာတ်တွေဘာနဲ့ဖြည့်ရှင်းမလဲဘုရားဖြည့်ရှင်းပါဘုရားဘုရားလာဖြည့်ရှင်းမလားအရှင်ဘုရားကြွတော်မူပါကြပြီးတော့ကျွေးဆပ်ပေးသားမှာလို့ရပါပါရမလားရပါပါချေကနာလေးပြီးတော်မူပါဗျာရပါပါဒီနံကျော်လေးပြတော်မူပါရပါပါဗျာရမလားရပါပါအဲ့တော့ဘုရားလာပြမလားမပြပါဘူးမပြဘုန်းကြီးတွေပြစ်ဟာမပြပါဘူးဗျာဟမ်မပြပါဘူးမင်းလောင်းလဲဘုန်းကြီးလောင်းရေကြီးလဲဘုန်းကြီးလောင်းအဲ့ဘုန်းကြီးတွေလုတ်ကုန်မို့ရှင်းလားရပါပါအဲ့တော့ဘာရေကြီးဆုံးဘုရားရေကြီးပါဗျာဘုရားတို့ကျွတ်တို့တွေအားထားစရာဘုရားလောကဓာတ်တရားကိုယဉ်ဆိုင်ဖို့ရပါရှိနေမှာတရားရှိပါဘုရားလောကဓာတ်ကိုကြော်လွန်းအောင်မြင်နိုင်ဖို့ကဘာနဲ့မှရတရားနဲ့မှရပါဘူးအဲ့ဒီတော်ကောင်းတို့ဦးဇင်းတို့ပြောအားချစရာသည်တရားမှတ်ထားမှတ်ထားတရားကကြောက်စာတဲ့မှာရှိတဲ့တရားလားရွှေပေလောင်ပေါ်မှာရှိတဲ့တရားလားပေလွာထက်မှာရှိတဲ့တရားလားဘုရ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 ားရပါပါဘုရား။ဒါဖြင့်တန်ဃာတော်ရှင်လေးရတရားတို့အားကိုလို့ရပါပါဘုရား။ဒါဖြင့်ဘုသူတရားမျိုးအားကိုလို့ရပါပါဘုရား။ရှင်နာသလားရပါပါဘုရား။ဒါဖြင့်ဘုသူကိုယ်တိုင်တရားရှိအောင်လို့ရပါပါဘုရား။ကိုယ်တိုင်တရားရှိအောင်လို့ရပါပါဘုရား။သဘောပါတယ်နော်။ရပါပါဘုရား။ဒါဖြင့်အားလုံးဟာတရားကိုသိအောင်ကြိုးစားဖို့လိုအပ်မလို့ရပါပါဘုရား။ဒါကြောင့်မို့ဗုဒ္ဓဘာသာဝင်ကောင်းတယောက်ဖြစ်ဖို့အတွက်လုပ်ငန်းစဉ်၂ရက်ရှိမထဘုရားဘာသာဝင်ဖြစ်ခြင်းယုံနာခြင်းရဲ့ဆရာတော်တနည်းအားဖြင့်လောကမှာချမ်းသာသူငြိမ်းအေးသူအောင်မြင်သူဖြစ်ခြင်းလုပ်ငန်းစဉ်နှစ်ရက်အားလုံးအရေးကြီးတယ်နော်အခုလောကမှာခင်ဗျားဆင်းရဲသူဖြစ်ခြင်းလားချမ်းသာသူဖြစ်ခြင်းလားပူလောင်ခြင်းလားငြိမ်းအေးခြင်းလားဟုတ်ပြီ။ကြာရှုံးခြင်းလားအောင်မြင်ခြင်းလား။အောင်မြင်ပါတယ်ခင်ဗျာ။အောင်မြင်ခြင်းဘာအားကိုရ။တရားအားကိုရ။တရားကိုအားကိုနိုင်ဖို့အတွက်လုပ်ငန်းစဉ်။ဒါအားလုံးအရေးကြီးလို့မလွဲမသွေအားလုံးမှတ်ရပါလိမ့်မယ်။အဲ့တော့နံပါတ်1ဘာလို့အောင်လဲဆိုတော့လောကကိုအောင်မြင်ခြင်းတဲ့ပုဂ္ဂိုလ်ချမ်းသာခြင်းတဲ့ပုဂ္ဂိုလ်လွတ်မြောက်ခြင်းတဲ့ပုဂ္ဂိုလ်မှန်ရင်တရားသိအောင်လို့
ဟုတ်တယ်တရားကြည့်အောင်လုပ်အောင်ပါဗျာခုနတရားနာနာလာပါလို့ဘုတရားဩလာပြီအဖေအဲ့ဒီပြန်ပတ်ပါဟုတ်ပြီနော်ဘာသိအောင်လုပ်အောင်တရားကြည့်အောင်လုပ်အောင်ပါဗျာဘုရားဘာသာဝင်လို့ခံယူထားရင်ယဟန်ဖြစ်စီလူဖြစ်စီယဟန်ဆိုတာလည်းမြတ်စွာဘုရားအဆုံးအမကိုလိုက်နာကျင့်သုံးဖို့အတွက်ယဟန်ဝတ်တာဟုတ်ပြီနော်လူနဲ့ယဟန်ဘာကွာလဲဆိုတော့ယဟန်ကမြတ်စွာဘုရားအဆုံးအမကိုလိုက်နာဖို့အတွက်လူလုပ်ငန်းစဉ်တွေကိုစွန့်ပြီးတော့ယဟန်မိမယူလို့ရလားမရပါဘူးခင်ဗျာလူလုပ်တွေစီးပွားရေးမရပါဘူးခင်ဗျာလေဆိုင်မင်းမရပါဘူးခင်ဗျာကုံလောင်မင်းမရပါဘူးခင်ဗျာချက်ထိုးမင်းမရပါဘူးခင်ဗျာလုတ်ပြန်လို့လားလို့ပါဗျာအဲ့ဒါလုတ်နေရင်လည်းယဟန်ဟုတ်မှန်ပါပါဗျာမှန်တာဟုတ်ပြီနော်မှန်ပါပါဗျာကုံတော်စရာချဲထိုးစရာစီးပွားရေးလုတ်စရာလို့ပါဗျာမိမာရောယူလို့ရလားမရပါဘူးဗျာအဲ့ဒီလုပ်ငန်းတွေကိုစွန့်လွတ်ထားလို့ခင်ဗျားတို့နဲ့အတူစီးပွားရေးမလုပ်ပဲခင်ဗျားတို့ပေးစာပန်းစာလှူစာကိုစားပြီးတော့ဘာလုပ်လုပ်ချင်လို့လဲရသော်ဘုရားရဲ့အဆုံးအမတရားတွေကိုလောကီအလုပ်တွေစွန့်လွတ်ပြီးတော့ပြက်ပြက်သားသားဂရုံတုံသင်္ကန်းပတ်ပြီးတော့အရိယာတို့ရဲ့အသွင်သဏ္ဍာန်နဲ့တရားအထုတ်တော်မယ်ဆိုပြီးနေလို့သားယဟန်ဟုတ်ပြီနော်အဲ့တော့ယဟန်ရဲ့တာဝန်ကလည်းတရားသိအောင်လုပ်ရအောင်ခုခင်ဗျားတို့လူတွေရဲ့တာဝန်ကတရားသိအောင်လူကတော့လူချင်းဝတ်တွေမဖြတ်ဘူးသားယသမီးရေးစီဝါရေးမလုပ်ဘူးလားမလုပ်ပါဘူးလုပ်ပြန်လုပ်ကြတော့လည်းသားယသမီးရေးစီဝါရေးကိုအာရမနဲ့လုပ်မလားဓမ္မနဲ့လုပ်ရမလားဓမ္မနဲ့လုပ်မဆိုတရားမသိဘဲနဲ့ရမလားမရပါဘူး။ဒါဖြင့်ဘာသိအောင်လုပ်ရမလဲ။တရားသိအောင်လုပ်ရမလား။ဟုတ်ယဟန်ဖြစ်စီလူဖြစ်စီတာဝန်ကအတူတူပဲ။ဘုရားရဲ့သားတော်သမီးတော်ဖြစ်ခံယူထားရင်တာဝန်ကအတူတူပဲ။ဒါပေမဲ့ယဟန်များကခင်ဗျားတို့လည်းဘာပို့သွားလဲဆိုခင်ဗျားတို့လိုအင်းရထူတော်လူတို့ဘောင်မှာလူတို့အလုပ်ကိုလုပ်ပါဘူး။ရှင်းသလား။လူအလုပ်တွေစွန့်လွတ်ထားလို့ဘာလို့ခေါ်လဲ။ယဟန်ဟုတ်ပြီနော်။လူအလုပ်မလုပ်ယဟန်လုံးမလုံးဖဲနဲ့လူအလုံးလုံးနေသူယဟန်လို့ခေါ်လို့မရပါဘူး။ဒါကြောင့်တချို့ကဘုန်းကြီးတွေမဲပေးခွင့်မရလို့။သူများနိုင်ငံလို့ခရစ်ယာန်ဘုန်းကြီး၊မွတ်စလင်ဘုန်းကြီးတွေတူတာမှမဟုတ်ဘူး။တူအောင်ဘုရားသားတော်။နော်။ဘုရားသားတော်ဆိုတာဘုရားသားတော်အထက်မှာအုပ်ချုပ်တဲ့လူဆိုတာ။ဘုရားသားတော်ကအလေးကရုပြုရမယ်လူဆိုတာ။ဘုရားသားတော်ဆိုအလေးကရုပြုစရာကယရနာသုံးပါးလို့ရှိတယ်။အဲ့တော့ဘုရားမမဲထည့်စရာမလိုပါဘူးခင်ဗျာနောက်တစ်ခါအဲ့လူတွေဆိုတာကလူအကျိုးပြုလုပ်ငန်းတွေလုပ်ဖို့တမနာကြီးလူတွေတမနာဆိုတာခင်ဗျားတို့အထက်ကလူမဟုတ်ဘူးအကျိုးပြုမဲ့လူခင်ဗျားတို့တနိုင်ငံလုံးအတွက်သူတာဝန်ခံပြီးလုပ်ပေးမဲ့လူဒါကိုတမနာခေါ်တာဝန်ကြီးခင်ဗျားတို့နေကဝန်ကြီးဆိုယွမ်းဒီနေကဝန်ကြီးဆိုဒီနေဖွံ့ဖြိုးတိုးတက်ဖို့ဒီနေကလူတွေချမ်းသာဖို့တာဝန်ယူပေးမဲ့လူအဲ့ခင်ဗျားတို့မှာရွေးချယ်ဖို့လိုအပ်မလိုအပ်ကျုပ်တို့ယဟန်တို့ဘုသူတာဝန်ယူရလို့ဘုသူမှတာဝန်ယူရမလို့ဟောမှာပြောင်ပြောင်မဲ့ရှင်းလားအဲ့တော့ဘာမဲတဲ့နေရာလို့လဲမဲတဲ့တာယဟန်လုံးမဟုတ်ဘူးအဲ့တော့မဲတဲ့ခြင်းရှင်းတယ်ဘုဝနေလားဟုတ်လားသူကဏ္ဍနဲ့သူမှကောင်းကောင်းမသိပဲတောင်းအောင်မြောက်အောင်ရှောက်အောင်နေတဲ့ဗျမ်းမာရာကောင်းတယ်တပုံကြီးတော်ပါလားယဟန်ဘုရားရဲ့မြင့်မြတ်ပုံစင်ကြယ်ပုံလွတ်မြောက်နေပုံကိုသိမှမသိပဲဗျာကျုပ်တို့ဘယ်သူခိုင်းမှမခံဘူးရှင်းလားဘယ်ဝန်ကြီးချုပ်လာခိုင်းခိုင်းအဲ့ဒါငါလုံးဘူးမင်းလုံးမင်းလုံးငါတို့ကဖျားခိုင်းတာလည်းဘာလို့ဆက်မလဲတော့ဆက်လာသေးတယ်ညွှန်ကြားတော့ဘယ်ညွှန်ကြားတော့မှမလာခဲ့ဆက်အဲ့ဒါငါလုံးဘူးရှင်းလားရှင်းပါဗျာသာသနာရဲ့အနှစ်သာရကိုမသိဘဲနဲ့သာသနာကိုစောင့်ရှောက်ခြင်းလို့ကြည်ကျေပြီးတော့တန်ကောင်းဖြစ်ပြီးသာသနာဆောင်သာဒါဆောင်ဘုရားဆုံးမကိုဆန့်ကျင်နေပြီဆိုခဲ့ရသာသနာဆောင်လို့ပြောလို့မရပါဘူးခင်ဗျာအထက်မှာမရှိပါအထက်မှာရှိရင်ဒါမှမဟုတ်ကျွတ်တော့အဖွဲ့စည်းမှန်းများကြောက်တယ်ဘယ်အဖွဲ့မှာကြုံမပါဘူးမပါလို့ရစီလေဟုတ်လားကိုယ့်အထက်မှာမရှိရဘုရားရှိတရားရှိတန်ခါရှိဒီယရနာ၃ပါးကလွယ်ပြီးတို့မှာကိုယ်ွယ်စရာမရှိပါဘူးရှင်းလားရှင်းပါအဲ့တော့လူမှလူအလုပ်တွေမလုပ်ရဘူးလားမလုပ်ပါဘူးမလုပ်ရတော့လူအလုပ်လုပ်ပြီးလုံညာတော့နေဘုရားဘာသာမှန်ရင်ဘာနဲ့ညီအောင်လုပ်ရမလဲတရားနဲ့ညီပါဘူးတရားနဲ့ညီဖို့အတွက်ဘာသိရတရားနဲ့ညီပါဘူးအဲ့တော့ဘုရားဘာသာတရားနဲ့ညီအောင်လုပ်ခဲနေဆိုတာခင်ဗျားတို့ကိုဥပဒေပေါင်းတတ်မှတ်ပြီးချုပ်ကန်ထားတာလားကောင်းကျိုးချမ်းသာအတွက်လားကောင်းကျိုးချမ်းသာအတွက်ပါကိုချမ်းသာအတွက်ကိုလုပ်ရတာကိုအတွက်ကိုလုပ်ရတာသူများထိုင်းကိုလုပ်ရတာမဟုတ်ဘူးမှန်ပါပါရှင်းလားရှင်းပါ
ုခမဲတို့၅ပါးသီလလုံအောင်ထိမပြောဘူးလားပြောပါဘူးဘုရားခမဲတို့၅ပါးသီလလုံတော့ကျုပ်တို့တော့ဘာဖြစ်ဘာမှမဖြစ်ဘူးရှင်းလားရှင်းပါဘူးသဘောပေါက်သလားဟောဦးဇင်းတို့တရားစခန်းပြေးကစားလူတွေပြောသလိုပြောရတယ်ဦးဇင်းကဟိုးအရေတော်နဲ့ဝက်လက်အရေတော်အလုံးရိုင်းဆိုင်ကြမ်းတမ်းတဲ့နေရာပေါ့ဗျာအဲ့ဒီနေရာဒီမှာတော့တရားတစ်ယောက်တတ်ဖြတ်နေတဲ့နေရာလေးသွားတရားဟောညဆိုရင်လေကွင်းထဲမှာမြို့ကြီးကျနေတာမိမိကိုလင့်ချင်လို့ဟာမနိလေရဒီဒီနေရာဘာမှမမြင်ဘူးပေါ့ကွာမိမိကိုထဲမှာမိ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 လင့်ချင်နေပါတော့နာနာဘာဝတွေနဲ့ဝိညာဘာဝတွေနဲ့ရောက်နေတာဘုံများတဲ့အဲ့ဒါခေါင်းပေါ်မှာမိတက်ကြွထိုးနေကြတာနော်အဲ့တော့သွားကြည့်တယ်ညဘုံသူကရအောင်လို့မနဲ့လင်းလာတာဘာလို့ဆိုလဲတွေနဲ့တိုက်တိုက်ပြီးကွင်းလာတာညာလေးကိုကြွတယ်နေတာမဟုတ်အဲ့ဒါနဲ့တရားဟောရင်ဟောရင်လည်းသူတို့၅ပါးသီလလုံသွားရဲ့ပထမတော့အဲ့ဒီရွာရောက်နေကြွက်သားလေးနဲ့စားရတယ်ခရင်ယူလေးနဲ့တော့သုံးနှစ်လောက်ဘုသူမင်္ဂလာတရားဟောကောင်းရင်ဒါကြွက်သားလည်းမလာတော့ကြက်သားလည်းမလာတော့ဘာသမဲတို့ငါးပါးသီလလုံရင်ကြွက်တို့တော့အသားမစားရတော့မရှုံးနိုင်ရတာဒီတည်းအဲ့ဒါကတယောက်ကပြောစီပြက်စီပေါ့ဦးဇင်းကိုကြောက်တယ်။ဦးဇင်းဦးဇင်းတရားလေးချက်ချက်ပေါ့ဇွတ်မောနေ။ဘာဖြစ်လို့ကိုကြွက်သားမစားရတော့လဲ။သဘောပါသလား။အဲ့တော့ဘယ်သူအကျိုးလို့ကိုကြွက်ပါ။အဲ့ဒါလို့အကျိုး။ခမရုအဘုဒ္ဓကိုကင်းသွားအောင်ပြောနေတာ။မှန်ပါပါ။ရှင်းသလား။ဘုရားတရားတော်မှာဘုရားကဒဏ်ခတ်တယ်လို့မရှိဘူး။ဘုရားကဒဏ်မခတ်ဘူး။အဘုဒ္ဓလို့လို့ဘုရားကဒဏ်ခတ်မလား။မခတ်ဘူး။ကုသိုလ်လို့လို့ဘုရားကသုဖေးမလား။မခတ်ဘူး။ကိုလို့တော့ကိုရမှာ။ရှင်းလားဒါပြန်အမှန်တရားကိုသိတယ်မသိဘူးသိတယ်အဲ့တော့သိဖို့ဆိုတာအလိုလိုသိလာမှလားသိအောင်ကြိုးစားမှသိရမှာအဲ့တော့သင်ရွေးချစ်စီကြားရည်ချစ်စီခုခင်ဗျားတို့ကြားအောင်အားထုတ်ပါဟုတ်ပြီနော်သင်တယ်ဘုန်းကြီးကျောင်းသွားသင်တယ်မိဒီမှာကျောင်းတွေသွားသင်တယ်ဒါသင်တာအခုသင်စရာကြားစရာဟုတ်လားမြင်စရာမရှိဘူးလားရှိပါတယ်အဲ့တော့မြင်စာအုပ်တွေဘာတွေဖတ်ပြီးတော့သိအောင်မလုပ်ရဘူးလားအဲ့တော့ဗုဒ္ဓဘာသာဝန်ထမ်းရဲ့လုပ်ငန်းတာဝန်ကြီးတစ်ပါတော့တရားသိအောင်လုပ်ရမှာဘာလို့ရမလဲတရားသိအောင်လုပ်ရမှာပါဗျာသိုံနဲ့ပြီးပြီလားသိအောင်ပါဗျာပြည့်စုံပြီလားပြည့်စုံပါဗျာဘာလို့ရအောင်ပါသိအောင်ပါဗျာသိတဲ့အတိုင်းသိအောင်ပါဗျာအဲ့နမနှစ်တာဝန်ကသိသိတရားအတိုင်းကျင့်ဆောင်ရပါမယ်ဘုရားလို့ဖြေဘာလဲလဲသိသိတရားအတိုင်းကျင့်ဆောင်ရပါမယ်ဘုရားပြန်ပြောရှင်းနေပြီလားရှင်းပါပါဒါဖြင့်ခင်ဗျားတို့ကျုပ်တို့ရဲ့လုပ်ငန်းတာဝန်ဘယ်နေရာရှိလဲရှင်းပါပါဗျာကိုကိုကိုအားကိုးနိုင်ဖို့အတွက်ဘာသိရလဲတရားသိအောင်နံပါတ်1ဘာလို့ရလဲတရားသိအောင်စူးစမ်းရပြန်ပြောတရားသိအောင်စူးစမ်းပါဘယ်သူကိုယ်တိုင်လုပ်ရမှာလဲဘုရားကိုယ်တိုင်လုပ်ရမှာခင်ဗျားခိုင်းမှလားဘုရားပါဗျာနေ့ဒီဒီတရားတိုင်ကျင့်ဆောင်ရပါမယ်ခင်ဗျားပြန်ပြောလုံငန်းမနေရမရပါဘူးအဲ့ဒီတိုင်းကချင်းဆောင်မယ်ဆိုရင်သူတော်ကောင်းတို့ချမ်းသာစိတ်ကိုရနိုင်မရနိုင်ရနိုင်ပါဘူးဗျာယုံသလားယုံပါဘူးဗျာယုံတိုက်ကြလားယုံတိုက်ပါဘူးအဲ့တော့တရားတော်တွေကကိုယ့်အတွက်နှစ်သက်စရာကောင်းမကောင်းကောင်းပါဘူးဗျာတရားနဲ့နေတဲ့လူနဲ့မတရားသဖြင့်နေတဲ့လူဘယ်သူကချမ်းသာလဲတရားနဲ့နေတဲ့လူကချမ်းသာပါဗျာယုံသလားယုံပါဘူးဗျာသိကြတယ်နော်သိကြပါဘူးဒါပြန်ဗာနဲ့ညီအောင်နေမယ်တရားနဲ့ညီအောင်ရပါဘူးဗျာအဲအဲ့ဒီကြွကိုယ့်ဘဝကိုအရှုံးမရှိတော့နော်ဦးဇင်ကဒီနေ့အင်္ဂုတ္တရနိကေအင်္ဂုတ္တပါဠိတော်မှာလာတဲ့အဘိနပစ္စပတ္တိတ္တပသုံးဆိုတာဒီနေ့အပြင်အဘိနဘာဝိတ္တပသုံးပေါ့အဘိနဆိုတာမပြတ်ဘာဝိတ္တပပွားများဆင်ခြင်နေရမယ်တရားဟုတ်ပြီနော်မပြတ်ပွားများဆင်ခြင်နေရမယ်တရားနာပါရှိဘယ်နှပါရှိပါဘုရားအဲ့ဒီတရားဘယ်သူကဟောတာဘုရားမြတ်စွာဘုရားဟောတာနော်အခုကုသိုလ်ကုသိုလ်မင်္ဂလာတို့အပါဝင်ဓမ္မပဋိက္ခလေဗုဒ္ဓရဲ့ဓမ္မပဋိက္ခလေပလင်ပေါ်မှာတရားဟောတယ်ဆိုတာဘုသူတရားဘုရားဘုရားဘုရားမြတ်ဘုရားတရားကလွယ်ပြီးဟောကြရမှာရှိဟုတ်ပြီနော်အဲ့တော့ဓမ္မပဋိက္ခဓမ္မပဋိက္ခဆိုတာမြတ်စွာဘုရားရဲ့တရားတော်တွေကိုယခုကိုမျက်မှောက်ရောက်လာတဲ့လူတွေမ
နားလည်အောင်တက်ကြွအောင်ပြန်လည်ဟောပြရာသူကိုပါခေါ်လို့ဓမ္မပဋိညာခေါ်လေဟုတ်ပါလားဟဲ့အဲ့တော့ဓမ္မပဋိညာမှာကိုယ်ပိုင်တရားမရှိသူတရားငါတရားလည်းမရှိဘုသူတရားမရှိဒါကြောင့်အခုဟောမဲ့တရားကဘုသူတရားလားအဲ့ဒီမြတ်စွာဘုရားကတာဝတ်ချီပြီးဇေတဝန်ကျောင်းတော်မှာဟောခဲ့တယ်နော်အပိဏပစ္စဝတိတ္တပဆိုတာကမပြတ်ဆင်ခြင်ပြီးတော့ kwa များနေရမယ်တရားတရားဘယ်နှပါလဲဆိုတော့၅ပါးအဲ့ဒီ၅ပါးမှာမြတ်စွာဘုရားကဘာပြောလဲဆိုတော့နံပါတ်1တို့တော်ကောင်းတို့ဦးစင်းတို့မှာဩခြင်းတရားရှိရှိဒီခန္ဓာကိုယ်ကြီးဟာတနည်းတခြားပြိုလာကလားအိုလာပါဘုရားအဲ့တော့အိုရောအိုမနေဘူးလားမနေကတည်းကဒီနေ့ဒီနေ့ပို့ပြီးတော့အရင်လကတည်းကအခုလအရင်နှစ်ကတည်းကအခုနှစ်ဒီကြတယ်နော်ဒီကြပါဗျာပြိုတတ်တဲ့ခန္ဓာလားပိုတတ်တဲ့ခန္ဓာပိုတတ်တဲ့ခန္ဓာပါဗျာမပြတ်စင်ရင်ပါငါ့မှာအိုခြင်းသဘောရှိပါဗျာဟုတ်ကလားဟုတ်ပါဗျာနောက်မှအတိတ်ပဲကိုရှင်းပြမယ်ခုလုံးလုံးစေပိုတတ်တာကိုပိုတတ်ပါလားလို့ရှိပါပါဗျာစင်ခြင်းရတာမှတ်ထားနော်ဘယ်လိုစင်ရမလဲပိုတတ်ပါလားဒီခန္ဓာကိုယ်ကြီးဟာငါဒီနေ့စဉ်နဲ့မြတ်ဘာဖြစ်နေလို့ကိုယ်နေလဲလို့မပြတ်စီစီရနံပါတ်1ကိုဝိပါဖြစ်နေနာခြင်းသဘောရှိရှိပါဗျာနာတတ်မတတ်တတ်ပါဗျာဒါပေမဲ့ဒီခန္ဓာလေးနာတတ်တဲ့ခန္ဓာဟုတ်မဟုတ်ဟုတ်ပါဗျာဒါဖြင့်နာတတ်တဲ့ခန္ဓာပါလားလို့ဘာဖြစ်နေရစီစီရပါဗျာစီစီရတော့နာပြီးသေးပါပါဗျာဒါပြေတတ်မသေးတာသေးပါပါဗျာသေနိုင်မသေးနိုင်သေနိုင်ပါရဲ့ဗျာဒီသေခြင်းတရားတော့အားလုံးသိပါတယ်ဘယ်တော့သိမလဲမသိပါဘူးဗျာပုံမှန်လားမဟုတ်ပါဘူးဗျာနာမှားလားမဟုတ်ပါဘူးဗျာအသက်ကြီးမှားလားမဟုတ်ပါဘူးဗျာ90 80မှားလားမဟုတ်ပါဘူးဗျာအချိန်ပြည့်ဝသေနိုင်ပါဗျာနာသည်ဘုရားသေရမည်ချိန်မှန်သာလို့တော့ဒီချိန်မှန်ဆိုတော့ကိုယ်ဒီမနာမနာနေသေးလားပြောနေလားပြောနေပါဗျာဒါပြင်မပြတ်သေးတတ်တယ်လို့ဘာလို့မရသေးပါဗျာဒါဘာလို့ဟောတာသေပါဗျာဘယ်သွားပြန်ဟောတာနော်ဘယ်လိုဟောတာလို့သေပါဗျာဟောတာပါဗျာကောင်းပြီနံပါတ်၄ခုခင်ဗျားတို့ရှင်းသူခင်သူနေသက်စရာခုံမင်းစရာနေအတူတပွားမနေရဘူးသိပါပါဗျာအဲ့ဒီအတူနေတဲ့အရာတွေအားလုံးဟာတစ်ချိန်ရောကွဲကိုကွဲဒီကွဲကွဲရင်ကွဲဒီကွဲနဲ့ခွဲရမယ်အခုစီစဉ်ဥစ္စာတွေရှာမထားဘူးလားရှာပါပါဗျာသိရင်ပါမလားမပါဘူးဗျာမသိခင်ကိုထားလိုက်ရေကြီးလဲကိုယ်နဲ့ကွာသွားမယ်မီးလောင်လဲကိုယ်နဲ့ ጓ သွားမှာဟုတ်ကလားမှန်ပါဗျာဒါဖြင့်ခွဲခြင်း၊ကွဲခြင်းတရားရှိရှိရှိပါဗျာဒါဖြင့်အခုကိုယ်နှစ်သက်ချစ်ခင်တဲ့အရာအားလုံးဟာတစ်ချိန်မှာလုပ်ရမှာခွဲပါဗျာကိုယ်ယူဆောင်ထားတဲ့ပွဲသူကုံလူတွေရောကိုယ်နားမှာအမြဲနေမလားမရှိပါဘူးဗျာညာလူကုံတွေရောကိုယ်နဲ့အမြဲနေမလားမရှိပါဘူးဗျာဒါဖြင့်စိစိဥစ္စာတွေရောကိုယ်စီမှာအမြဲနေမလားမရှိပါဘူးဗျာဒါဖြင့်ကိုယ်ချစ်သူခင်သူတွေရောအမြဲနေမလားမရှိပါဘူးဗျာကိုယ်ကပြောတော့မုန်းသူရောအမြဲနေမလားမရှိပါဘူးဗျာအားလုံးမှာလုပ်ရမှာပွဲတယ်ပါဗျာပွဲတတ်တဲ့သဘောရှိပါဗျာရှိမရှိရှိပါဗျာအလုံးကျင်တဲ့နော်ရှိပါဗျာဒါဖြင့်ပွဲတတ်ပါလားလို့ရှိပါဗျာရှိပါဗျာဘယ်နှချက်ရှိပါ့မလဲရှိပါဗျာငါတို့တော်ကောင်းတို့ဦးစင်းတို့ဟာကံသာအမိကံသာပါကံသာလျင်မိကိုရာကံသာလျင်လဲနေအောင်ညာဟုတ်ကလားကိုဖြစ်ခြင်းတိုင်းမဖြစ်ပါဘူးဗျာကိုလိုခြင်းတိုင်းမဖြစ်ပါဘူးဗျာမလိုခြင်းမဲနဲ့လဲမဖြစ်ပါဘူးဗျာဟောဘုသူစီမံတဲ့အတိုင်းစီမံရပါဘူးဗျာ
ရှင်းတယ်နော်ရှင်းပါတယ်ဗျာဒါနဲ့အတ္တကအနတ္တပါနတ္တပါဗျာဘယ်နှချက်လဲမာချက်ဗျာဒီ၅မျိုးသောတရားကိုမပြတ်ရှင်းချင်ပါဘူးဒီတော့မြတ်စွာဘုရားတရားဘယ်လိုတရားမျိုးလောကလောကဘာဝနာမပေါ်နဲ့နော်မပေါ်နဲ့နော်အဲလိုလုံလုံချင်းချင်းဒီမှာကျုပ်ကိုပြင်ဆောင်ပြီးတော့နော်တစုတဝေးတဲ့တရားနာကိုစူးစမ်းထားကြခုဒီနေ့ဆိုရင်ဒီအတဘောကြီးခက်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 ပြင်မပမာထမ်းတင်လာအဲတော့အကျိုးရှိအောင်ကျုပ်ကဟောပေးရဒီတော့ခုနကမြတ်စွာဘုရားတရားဟာဘယ်လိုတရားမျိုးလဲလို့ဘာလို့မေးရလဲဆိုတော့မြတ်စွာဘုရားတရားသည်ခုနကတော်တော်ကောင်းတို့ကိုသင်ကြားထားတဲ့တိုင်းလောကဘာဝနိုင်ရပါဘုရားတော့မိခုပြောတယ်ပူခြင်းတရားပူခြင်းတရားသည်တလောကလုံးမှာရှိရှိရှိပါရဲ့ဘုရားတလောကလုံးမှာမွေးဖွားလာတဲ့တတ္တဝါတိုင်းဘာဖြစ်လဲဘာမှမဟုတ်ဘူးခင်ဗျားတို့အခုနေတဲ့ကဘာကြီးရောအိုးနေတာကဘာတန်ဘလောက်ရှိပြီဆိုတာအိုးလာတာကိုတွက်နေတာရှင်းသလားရှင်းပါဘူးဒါဖြင့်ခင်ဗျားတို့နေတဲ့လောကကြီးတလောကလုံးမှာဘယ်သဘောရှိအိုးတဲ့ဒီတော့ဒီအိုးတဲ့သဘောကိုဆင်ခြင်ခြင်းအပြင်ဘာကြီးကြီးများတယ်လေတည်တယ်မတည်ဘူးတည်ပါဘူးဘာကြီးကြီးများလဲဆိုတော့အခုသူတော်ကောင်းတို့မှာနုပြူခြင်းကြောင့်မှန်တက်တက်ပါလေနုပြူခြင်းကမှန်တက်တာပါဗျာအချို့မေးလိုက်တယ်အမေကြီးတက်ဘလို့ရှိလဲအခုနဲ့ဆက်ရှိကျမကြီးမလေးကောင်းတဲ့ရစားတဲ့မြေမယ်နဲမျက်စိကောင်းဘာမျက်မှောင်မှာတက်ဆံလို့ကိုတော်တို့လိုဖုံးနေတာမဟုတ်ဘူးဟမ်အဲ့တော့ तू ကဒုက္ခနာကိုရဲ့လူပြူလန်းဆန်းဖြက်လန့်နေတဲ့အပေါ်မှာသူမှန်ဟိုငယ်ရွယ်သူတွေလည်းငယ်ရတဲ့လောက်တရားအထုအောင်ဆိုတော့ငယ်သေးတယ်ဟုတ်ကလားမှန်ပါဗျာငယ်တဲ့မှန်မှန်တဲ့တော့လောဘဖြစ်မဖြစ်ဖြစ်ပါဗျာလူပြူတဲ့လူတွေကနှာပြီးရင်နှာချင်းလုံပြီးရင်ပစ္စည်းဥစ္စာတွေတော့မလိုချင်ဘူးလားပစ္စည်းစိတ်ဥစ္စာတွေလည်းလိုချင်တယ်အလဘကိုလည်းလူချင်းမဲ့မောတယ်ဆိုတော့အဲ့ဒီအလဘကြောင့်လည်းမှန်တယ်ဘူးလားတက်ပါဗျာလူမျိုးခွန်အားဘလားပြည့်စုံနေလို့လဲမှန်တယ်ပွားနိုင်လာနိုင်စားနိုင်တောက်နိုင်ဆိုမှန်နေတယ်မှန်နေတဲ့လောဘဒေါသမောဟမဖြစ်ဘူးလားဖြစ်ပါဗျာဒီလောဘဒေါသမောဟဖြစ်ရင်အဲ့ဒီလောဘဒေါသမောဟသည်ဓမ္မလားအဓမ္မလားအဓမ္မပါဗျာကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဒါဖြင့်ကောင်းကျိုးပေးတဲ့တရားလားဆိုးကျိုးပေးတဲ့တရားလားဟောဒါဖြင့်โอดัดปาลาโลสินญินีมันตะเสียจองใช่ครับมันตะโลโอดัดเด้เมตะฉิงจะโอมาตุโลเวโอมาเวเนาะอะกุเล็บกงถ่าเนี่ยได้ดูไม่ชิวล่ะใช่ครับเอ้ยมะลีถ่ายอาถ่าละจุๆๆถ่ายอาถ่ายละจุๆๆๆถ่ายได้ไม่เหมียวล่ะไม่เหมียวเนาะตะฉิงงาละดิโลไม่ครับขึ้นมาเวสู้ยินดีมานุปโยจิงจองมันตะเสียใช่ครับมันไม่ได้ดอกอูโซโลบะโดซะมองอ่ะขึ้นมั้ยล่ะไม่ครับไม่ขึ้นปูหลองมะล่ะเอจังเอจังครับจีนัดล่ะจีนัดครับตบอบောက်ล่ะครับดังนี้โอจีนเตียที่สินจินเต็มไม่สินจินเต็มสินจินครับดังนี้สวนเตียเตียหากบาวะจะไม่จะใช่ครับโลกะลงเลยละใส่ไม่ใส่ใส่ครับโอจีนเตียหาโลกะลงไม่ใส่หูล่ะใส่ครับแต่ถ้าไอ้โอจีนโหสินจินเนี่ยที่พวกมาโลบะโทสะมองอ่ะแน่ไหนไม่แน่ไหนแน่ไหนเนี่ยสินเจ้าละชั้นตาเจ้าละใส่ครับมันก็มันหูล่ะครับตโลกะลงเลยละใส่เนี่ยกบาวะละจะเลยมันเลยဒါပြင်လိုက်လာတယ်မလိုက်လာဘူး။ဒါပြင်နေစင်ပါလို့။ကိုဓာတ်ပါလားလို့ခြေခြေလေးကမနေ့အိယာထငါမနေ့ကလက်ဒီနေ့တည့်ရက်ကိုလာပြီ။အိယာဝင်တဖူးပေါ်လက်တင်စဉ်းစားလိုက်။အော်မနေ့ကတည်းကအခုကိုလာပြီ။ဟုတ်ကလား။တနေ့ပြီးတနေ့ပါဖြစ်နေလို့။ကိုနေနဲ့ကိုပြီးရင်ဘာပြောမှတော့ဟိ။နာဖို့မှာကိုခန္ဓာမှာနာရတဲ့သဘောရှိပါရှိပါတဘောပါလားအခုတော့တရားထိုင်တာရေးနဲ့ဖြောင်းဖြောင်းနာနိုင်လားနာနိုင်ပါဘူးခင်ဗျာကိုရင်မောကကိုတော်ကမပြင်းရတာသူတော့ဟိုဘက်နဲ့ပြင်လိုက်ဒီဘက်နဲ့ပြင်လိုက်ခြေတော်ကလေးနှိမ့်လိုက်အမလို့ဖြစ်နေတာဖြစ်နေတာနော်ပြောရလို့ဆိုင်ကျုပ်လည်းဒီမှာယောဂနဲ့ပါဗျာဒူးနာနေတာနော်ကိုယ်ထိုင်ထားတာဘလောက်ပြင်မနဲ့မှတ်အဲ့တော့ဘလောက်ပြင်မပြင်မဒီမှာလှုပ်တော့ရမယ်လို့ဆိုတော့လှုပ်နေရတယ်နာရတဲ့သဘောရှိမရှိရှိပါဘူးခင်ဗျာအဲ့ကျုပ်ပြောဖက်နာနာခင်ဗျားတို့အားလုံးနာနာလားနာနာပါဘူးခင်ဗျာကျွန်တော်ကလုံးနာရတဲ့သဘောရှိပါဘူးခင်ဗျာ
ครับเออตรงกะลงเนี่ยสายมั้ยสายใช่ครับขันธ์4ใช่ครับเวทนาอมลีสารปิฏฐิติดาโหครับแล้วก็เหมือนว่าเตียอัธรุในใจในปุคคลนี้โหอาจารย์ชูนี่ไม่รู้ล่ะไม่ได้ครับโหยตาปิเสียไม่ได้ฮะแล้วก็หมดนี่แล้วท้าวเสียเราไม่รู้วันนี้ทําหมดมาท้าวเย็นคุณเค้าเรียนปัญญาจิตนี่หมดเลยตบบ่ได้ล่ะเออคุณเค้าเรียนมานานแล้วแต่ตบใช่ใช่ตลอดก็ลงได้ใส่ไม่ใส่ใช่ครับตบบ่าวจำมาจ๊ะใช่ครับเออไม่ใช่เตียะโหอัธรุไคเนี่ยล่ะอชิเตียะอัธรุไคใช่ครับที่ไม่ใช่ล่ะไล่ชาจันไคน่ะหมดကိုအာယုံရှောင်းဒီအာယုံရှောင်းအလေးအောင်ကြီးရှောင်းအမလေးမရှောင်းညာရှောင်းပါလားပါဘာအိုရတာကိုအိုနေတဲ့ခန္ဓာကြီးကိုအိုရာကြည့်တယ်နာနေတဲ့ခန္ဓာကြီးကိုနာနာကြည့်ဆိုတော့အသစ်ဆန်းလိုက်ရှံနေရမှာလားကိုကိုကိုကြည့်ရုံမလားကိုကိုကြည့်ရမှာဒါပြန်ခုခင်ဗျားတို့ခန္ဓာမှာနာရတဲ့သဘောရှိပါရဲ့ရှိနေရင်ကျမ်းမာခြင်းကြောင့်မန်တက်เสียမရှိပါဘူးအမလေးနာတော့မရှိဘူးချောင်းတော့မဆုံးဘူးမလုပ်ပါနဲ့တော်ပါလားခန္ဓာရှိရင်ဝေဒနာရှိပါရှိတော့ဒီနာတ္တပါလားလို့စဉ်းကျင်နေရင်လောဘဒေါသမောဟလာအောင်မလားမလာဘူးခန္ဓာရပူလောင်မလားအိကျမ်းလားအိကျမ်းပါဘူးစဉ်းရင်မလားချမ်းသာချမ်းသာဒါပေမဲ့ကိုယ့်ကိုယ်ကိုအကျိုးရှိခြင်းရင်နာတ္တပါလားလို့ဘာလို့နေရလဲစဉ်းကျင်ပါဘူးဒီနတ်သလားစဉ်းကျင်ပါဘူးဒုက္ခန္တာလဲနာရတဲ့ဘုခန္တာလဲနာရတဲ့တလောကလုံးကခန္ဓာအလုံးအဲ့တော့ငါတယောက်ထဲနာနေတာလားဟုတ်ပါဘူးเย็นน่ะตะล่ะเย็นครับแกหนาบี้เย็นครับพวกเราจะรู้ขนาดนี้อ่ะเบยตั้วนี่ล่ะเย็นครับตีหวาตั้วนี่ล่ะเบยตั้วนี่ล่ะเย็นครับนี่ทีเฉยมามาเบยตั้วนี่ล่ะเย็นครับตีหวาดังว่ารู้สาธุเราสิได้ตั้วเย็นเนี่ยไม่ยောက်ดาล่ะนิพพานไม่ตั้วเว้ยเนี่ยยောက်นี่ดาล่ะเย็นครับทุฏฐานกายันโนไล่ออกออกมาบ่นิพพานเนี่ยทุฏฐานมาใกล้ออกมาบ่ရှင်းလားရှင်းပါပြီမသွားရောက်နေတာကသုတ်တံခင်ဗျားတို့ကိုသုတ်တံသွားခြင်းမလားသွားခြင်းပါမသွားခြင်းဘူးအရတဲ့ကကိုမျိုးသေးတာတော့မဟုတ်ခြင်းပို့ခြင်းနဲ့လိုက်ပို့ရတာသုတ်တံနဲ့အကြောက်ဆုံးလို့ဒါပေမဲ့ခင်ဗျားတို့ခန္ဓာ၄စင်သွားနေတာကသုတ်တံခန္ဓာကဒီတိုင်းပုံမှန်ဘာမှမလုပ်ဘဲနိဗ္ဗာန်သွားသလားသွားပါဘူးလူတွေတန်တော်တွေကအလိုလိုနိဗ္ဗာန်ရောက်သွားမလားရောက်ပါဘူးလူလိုနိဗ္ဗာန်မရောက်ဝင်မဲ့အလိုလိုသုတ်တံတော့သွားပါဘူးရှင်းသလားဒါပေမဲ့သေးတတ်မသေးတတ်သေးတတ်ပါဗျာသေရမှသိရင်ပေါ့ဆံနေရမလားကြိုးစားရမလားကြိုးစားရမှာဗျာသေမဲ့အချိန်သိလားသိပါဘူးဗျာသေမဲ့နေရာသိလားသိပါဘူးဗျာတို့တော့သေတော့သေပါဘူးဗျာသာသိပေါ့ဆံနေရမီသေရမှတို့တော့အသေးမဦးခင်ညာဘာအဲညာဦးဆိုတာဒီမှာမပြတ်ဆင်ကျင်နေမှသေတတ်ပါလားလို့ဆိုရင်ဒီသေတတ်တဲ့ခန္ဓာကြီးပေါ်မှာတတ်မဲ့ခြင်းရှိပါဘူးမြတ်တဲ့ချင်းရှိပါဘူးတောင်းတချင်းရှိပါဘူးကြောင်းကြချင်းရှိပါဘူးမရှိရင်လောဘဒေါသမောဟမငြိမ်းဘူးလားငြိမ်းပါဘူးငြိမ်းဒါဆင်ကျင်နေတာနဲ့ပူလောင်မလားအေးချမ်းလားအေးချမ်းပါဘူးဆင်းရဲမလားချမ်းသာမလားချမ်းသာပါဘူးအနှောင်ဖွဲ့နဲ့နှောင်ဖွဲ့မိမလားလွတ်မြောက်မလားလွတ်မြောက်ပါဘူးအေးချမ်းတရားကိုလက်ကင်မထားတော့ဘူးဆိုရင်လွတ်မြောက်လားလွတ်မြောက်ပါဘူးရှင်းလားရှင်းပါဘူးဒါဖြင့်ဆင်ကျင်နေမဆင်ကျင်နေရှင်းပါဘူးဘယ်သူကဟောတာတရားပါတနာမလို့လူရိုင်းလေဖယားဟောတာဖယားဟောတာမလို့ပါနဲ့သူတို့တကယ်ချင်းကြနေတာပဲနော်ဘုသူဟောတာလဲမြတ်စွာဘုရားဟောတာပါဘုသူဥဒ္ဓမင်္ဂလာပြောနေတာလားမြတ်စွာဘုရားတရားလားမြတ်စွာဘုရားတရားပါဘုရားအကျိုးရှိမရှိရှိပါရဲ့ဗျာတန်ဖိုးရှိမရှိရှိပါရဲ့ဗျာလိုက်နာသိမလိုက်နာသိလိုက်နာသိပါရဲ့ဗျာရှင်းတဲ့နော်ရှင်းပါရဲ့ဗျာကျန်တာမှလေးရပါတယ်ကွဲကွာကွဲတတ်တယ်အူနာသိကွဲနော်ဘလောက်ချစ်တဲ့လူဖြစ်ဖြစ်ခွဲချင်တိုင်းရောက်ခွဲရပါဘူးဗျာနောက်ဆုံးကိုယ်ခန္ဓာနဲ့ကိုယ်တောင်ခွဲရပါဘူးဗျာဟမ်ထာဝရအတူနေလို့မရပါဘူးဗျာဟုတ်ဒီခန္ဓာကိုယ်ကြီးကဖြစ်ပြီးဖြစ်ပါဘူးဗျာရုပ်လည်းဖြစ်ပြီးတော့ဖြစ်ပါဘူးဗျာဒါပြန်အမြဲခွဲမနေရဘူးခွဲရပါဘူးဗျာအဲ့တော့ဘလောက်အတူနေခြင်းနေခြင်းခွဲချင်တိုင်းခွဲရပါဘူးဗျာရှင်းလားใช่ครับแล้วโอนาเตมวยก้วยลงตัวนะเนาะตะทีมตาตีตัวได้อลองไหนบลาช้ําน่ะได้ดูๆชวยบลาตาแท้ไปเลยใช่ป่ะครับฮะใช่ป่ะเอ็งนี่ก็กองเราควายอยู่ครับใช่ล่ะใช่ครับทําไมเราอโศกพงเลยหึตบมาเลยเนาะဟုတ်ပါရဲ့ဗျာ။ဒါပေမဲ့တစ်သ
ချင်းမသာလားငမွဲမသာလားငမွဲမသာပါဗျာသူ့မျက်စိကိုမရတော့ဘူးဆိုရင်ဘုလိုလိုရင်သက်သာမယ်ဒီလိုလိုရင်သက်သာမယ်ပက်ဆံကုန်မယ်ဆိုဝိသေးမဲ့တူကုန်ခံနေပါလားရှာရတဲ့ပက်ဆံလူရှာတာဘောပါသလားဒါပေမဲ့နောက်လူကညော့သွားမှာဆိုလို့နေနေဒီလိုခါလိုက်ပါဟုတ်ပါလားဟုတ်ပါဗျာဒါပေမဲ့ချမ်းချမ်းသာသာနေရလားမွဲနေလားမွဲပါဗျာမွဲလဲမွဲမယ်နေနေပွဲလဲပွဲရှင်းလားရှင်းပါဘလောက်ချစ်တဲ့လူဖြစ်ဖြစ်ပွဲဟာသိကြလားသိပါပါဗျာမပွဲခြင်းဘူးဆိုလို့သိပါပါဗျာမပွဲအောင်လုပ်ထားလို့သိပါပါဗျာဂျင်းနတဲ့နော်သိပါပါဗျာဒါဖြင့်ပွဲတဲ့သဘောရှိမရှိသိပါပါဗျာဒါဖြင့်ပွဲတဲ့ဓာကြီးတွေကိုလိုချင်တဲ့အကြောင်းသိပါပါဗျာပွဲတဲ့တဲလို့စင်ကျင်နေရင်လောဘလာအောင်မလားသိပါပါဗျာဒါမျိုးပွဲတာမှမသိလို့တစ်ခုပြီးတစ်ခုသိပိုက်ချင်နေတာဟုတ်ဗျာဘွာလဲရခြင်းဒါလဲရခြင်းဟိုလူနဲ့တူနေခြင်းဒီလူနဲ့တူနေခြင်းတူနေရင်တော့တွဲပြီးတွဲပါဗျာမပွဲခြင်းတွဲပါဗျာစားကလေးမတွဲသူ့မိငါတော့ချစ်တဲ့လူတွေနဲ့ဘယ်သူနဲ့မှမပွဲခြင်းလို့တယောက်တည်းပဲသူပြောကြီးလို့ရှင်းလားရှင်းပါဗျာမပွဲခြင်းမပွဲစားတယ်မပွဲကျင်းရတယ်နော်ကျင်းပါပါအဲ့ဒါကိုတွဲသားပြီဆိုရင်တော့တွဲပါပါတွဲပါပါကျင်းရသလားကျင်းပါပါခုဒီခန္ဓာကိုယ်ကြီးနဲ့တွဲထားရင်ဒီခန္ဓာကိုယ်နဲ့တွဲပါတွဲရမှာဘာလဲချင်းလေးချင်းလေးချစ်တန်နဲ့တော့တွဲရမှာအသေးချောက်လားကျင်းပါပါဒါဖြင့်ကွဲတတ်တယ်ဆိုတာစင်ကျင်ဖို့သိမသိကျင်းပါပါစင်ကျင်နေရင်ဘူးလောင်မလားငြိမ်းချမ်းလားငြိမ်းချမ်းပါပါအေးစင်ရဲမလားချမ်းသာမလားချမ်းသာပါဘူးဘုရားပြောတာသာသနာ့ဒီနေ့တော့သာသနာ့နောက်တစ်ခုကပါလဲကန္တာမိကန္တာပါကန္တာလင်းမိကိုရာကန္တာလင်းလဲလျောင်းရာလေဆိုတော့အခုသူတော်ဟောင်းတို့တွေကတချို့ကကိုညံကလေးများဝရိယလေးများဆက်ရင်တင်မာနကြီးတယ်ဘုရားငါလုပ်ရင်ဖြစ်တယ်ငါကြံရင်အောင်တယ်ရှူလားရှိပါလေလုံတိုင်းဖြစ်ကြံတိုင်းအောင်အောင်ရင်တော့အောင်နေတယ်လားအကြောင်းကောင်းလို့လားအကြောင်းပါပါအဲ့ဒီအကြောင်းပိတ်နေတယ်သူကပြစ္ဆုတ်ပံသူစွန်းလုံးလို့ထင်နေတာအဲ့တော့ပြစ္ဆုတ်ပံအစွန်းချင်းပြန်ကြည့်ရင်လောကမှာမြတ်စွာဘုရားတဲ့စွန်းတဲ့ပုဂ္ဂိုလ်ရှိပါပါဘာလို့မြတ်စွာဘုရားမှာအလုံးစုံပြည့်စုံသလားပြည့်စုံပါပါတခါတလေအချွေရံရှိလို့တဘာနဲ့တော်တဲ့စင်ကြီးအပြုစုခံပြီးတလေးဆန်ကြီးနဲ့တဝါရွှဲလုံးနေလိုက်ရတာရှိစွန်းလုံးမဲ့လို့မရှိလို့မြင်းသားပြောင်းနေစားပြီးနေရတဲ့အခါလဲတခါအဖို့ယဟန်းနဲ့ဘုရားဝဇ္ဇယဟန်းနဲ့အတူသွားရင်းနဲ့ဘုရားဟန်းကစိတ်ဖောက်ပြီးသင်္ကန်းနဲ့တပိတ်ကိုမြေကြီးပေါ်ပြစ်ချပြီးတပါးနဲ့ထားပြစ်ခဲ့တဲ့ခါမျိုးလဲရှိပါဘူးဟုတ်ပါလားဘာတရားလဲကံတရားလဲကံတရားရဲ့အကျိုးပေးကိုမြတ်စွာဘုရားတော်လွန်ဆန်လို့မရဘူးရှင်းလားရှင်းပါဘူး။ဒါပေမဲ့ခုကိုပြောလို့မကံအကြောင်းတရားတွေရှိမရှိ?ရှိပါပါဘူး။တိတ်ကံကိုမြင်နိုင်သလား?မမြင်နိုင်ပါဘူး။မြင်နိုင်လို့မြင်နိုင်တဲ့လူရောရှိလား?ရှိပါဘူး။မရှိပါဘူး။ဘယ်သူချသွားမေးရမလား?မရပါဘူး။မရဘူးရမ်းပြောမှာပဲ။ပြောလို့လက္ခဏာဘဝရှိတဲ့အရေးအကြောင်းတွေကြည့်ပြီးဖတ်ပြီးရမ်းပြောပြောမယ်။ဒါမှမဟုတ်သူတွက်လို့ရတဲ့ကဏ္ဍတွေကြည့်ပြီးရမ်းပြောပြောမယ်။ဟုတ်ပြီနော်။အဲ့ဒီကဏ္ဍတွေရမ်းပြောတယ်လို့ချုပ်ပြောတာလက္ခဏာပြတာမဟုတ်ဘူး။ချုပ်လို့လေ့လာပြီးသားသင်ယူပြီးသားပဲလို့ပြပြကြည့်လိုက်ဒီကဏ္ဍဒီကဏ္ဍကျွင့်ဒါဆိုတာဤတရေသိမှတ်နေမှာတော့အဲ့ဒီပထမလောက်ထားတဲ့ကဏ္ဍကိုကခုနကကျုပ်ဖတ်ကြရဖတ်သွားတယ်ကောဇာတက်ကြည့်မြန်မာတက်ကြည့်ကိုပြောတာလူတို့ဝောဟာကောဇာတက်ကြည့်1389အဲ့ဒါဘယ်နှစ်ကစယူထားပြီးတော့ဘယ်လိုလုပ်ပြီးဘယ်သူကသတ်မှတ်ထားတာကဘာကြီးရဲ့တက္ကံကြာလာပြီလူတွေဖြစ်လာတာကြာလာပြီခုမှ1389ဘုသာသနာတက်ကြည့်ကသာသနာကဘုရားပရိနိဗ္ဗာန်စံနေတဲ့ကစမှတ်တာ1559ဒါပြ1559နဲ့တွေ့မလား1939နဲ့တွေ့မလားဒါမှမဟုတ် 2015 နဲ့တွေ့မလားဘယ်လိုလုပ်ကြလဲရှင်းလားရှင်းပါဘူးအဲအဲ့ဒီအဖြေကိုမသိလို့ရမ်းပြီးတော့ပထမမူရင်းယူတဲ့ခဏကွာပဲရတာဘယ်သူကအရှိလို့သတ်မှတ်တာလို့ဘယ်သူကအနောက်လို့သတ်မှတ်တာလဲကဘာကြီးကလုံးနေတာပတ်သွားလိုက်အရှိကအနောက်အနောက်ကအရှိပဲဘောပါလားစက်ကြဝလာကွာအလုံးကြီးအဝိုင်းဝိုင်းနေတာအဝိုင်းပတ်တယ်အဲ့တော့နဂါးကောင်းမြောက်တို့နေတဲ့အတွက်တောင်ကနေမြောက်မသွားဘူးဆိုတော့မင်းရက်ကပဲမှာလို့အဖေကပြီးတယ်ခင်ဗျားပိုင်တဲ့ရက်ကဘယ်ရက်မလို့ခင်ဗျားဘယ်ရက်မသွားကောင်းဘူးပြောတာလေသူခင်ဗျားရက်နေတဲ့နေရာကိုခင်ဗျားပိုင်တာလို့ပြီးဘောပါလားပါပါကိုပိုင်ရက်မှမရှိဘူးကြက
ိုက်တဲ့နေရာသွားလွတ်လပ်တယ်ဘယ်ရက်ကမှကိုယ်ပိုင်အရာမရှိရှင်းလားရှင်းပါပြီတောက်ကြသာမြောက်အရက်ကိုဘယ်ကောင်းပေးတာအဲ့ဒီတောက်ကြတော့ဘသူကသတ်မှိုင်တာအပြစ်လိုက်ရင်အကုန်ငကားရှုပ်ကုန်တယ်သဘောပါလားအဲ့တော့ရောင်60ကနန်းပြောတာနဲ့လမ်းဆုံးနေတကယ်တော့အကြောင်းတရားနဲ့သူရပါဗျာကံတာအမိကံတာပါဗျာရှင်းလားကလားရှင်းပါဘူးကိုရှင်ရလို့လို့ရတယ်ဆိုတော့အတိတ်ကံလားအဲ့လုံးလို့ရတဲ့ကံကလေးကိုကောင်းအောင်မလုပ်နိုင်ရင်ဒီပုဂ္ဂိုလ်ကအောင်မြင်သလားကြာရှုံးလို့ကာဆုံးပါဗျာအေးအဲ့ဒါနားမလဲတော့အတ္တတွေမာမာနတွေဖြစ်ပြီးကံကိုမိတ်နေတဲ့ဆိုအတ္တဝါဒီတပါးတွေဖြစ်လာရှင်းလားရှင်းပါဘူးအဲ့တော့ခုခင်ဗျားတို့မှာကံအကြောင်းကိုသိမသိကောင်းတာလို့ရင်ကောင်းလို့ရင်မကောင်းတာလို့ရင်မကောင်းလို့ရင်အကြောင်းကောင်းမှမကောင်းပါဘူးခင်ဗျာကြည့်တဲ့ဒီမှာအဝိဇ္ဇာပစ္စယသိပါဘူးခင်ဗျာအတိတ်အကြောင်းမရှိဘူးလားရှိပါတယ်အဲ့ဒီအကြောင်းရသင်္ခါရပစ္စယပရိသေဝိညာဉ်မနေရဘူးလားအဲ့ဒီပရိသေဝိညာဉ်မှာလူပရိသေဝိညာဉ်နတ်ပရိသေဝိညာဉ်အသီးသီးမရှိဘူးလားရှိပါတယ်အဲ့တော့လူပရိသေဝိညာဉ်ဘယ်သူကပို့သင်္ခါရအဲ့သင်္ခါရလူဖြစ်ကြောင်းသင်္ခါရကြောင့်လူဝိညာဉ်ရတယ်ခွေးဖြစ်ကြောင်းသင်္ခါရလို့ရင်နတ်ဖြစ်ကြောင်းသင်္ခါရလို့ရင်အကြောင်းတရားနဲ့သူရပါအကြောင်းရှိရင်သူရှိပါအကြောင်းမရှိရင်သူရှိပါဗျာကျင်တတ်လားဒီလိုဘာသာနာနားလည်ထားပြီဆိုရင်ဒီမှာအကြောင်းကအကျိုးပေးမှအကျိုးပေးချိန်တန်မှဒီအကြောင်းကအရာတင်တယ်အကျိုးပေးချိန်မတန်ဘူးဆိုခုဒီမှာကြည့်ဝေဒနာသစ္စာတဏှာမရှိဘူးလားတဏှာဥပါဒံကံနေနဲ့မလုပ်ဘူးလားလုပ်တော့ဒီလူတွေကဒီနေရာမှာဝိပဿနာရှုပြီးတော့ကံတွေကိုကာယကံလေးလေးဖြစ်ပြီးတော့ဝစီကံလေးလည်းဖြစ်ပြီးတော့မနောကံလည်းဖြစ်ပြီးတော့ဖြစ်ပြီးပြည့်တယ်လို့ဒီမှာဝိပဿနာရှုလိုက်တဲ့အခါကျတော့ဖြစ်ပြီးပြည့်တဲ့ထဲမှာငါကငါဟာငါဥစ္စာပါသလားမပါဘူး။ငါကဥစ္စာမပါဘူးဆိုတော့လောကမှာငါဆိုတာမရှိဘူး။မရှိဘူးလို့တက္ကရာဒိဋ္ဌိပြုတ်ပြီဆိုရင်ဒီဘက်ကအပေဇာတိကောင်းအောင်မလား။ဟောဒီမှာပြင်လို့ရမရ။ဒီကံလေးသာပြင်လိုက်မယ်ဆိုရင်ခင်ဗျားတို့မှာအပေဇာတိလွတ်မလွတ်ပါဘူး။ကျင်တတ်လား။ဒါကတော့ခင်ဗျားတို့ဒီမှာအကြောင်းကျိုးနဲ့နားလည်ပြီးပြင်မှရမယ်။နာမလည်းပဲနဲ့ဒီကြောင်းကျိုးကိုနားမလည်းပဲနဲ့အတ္တဆွဲကြိုင်ထားရင်เนาะတမာတိတိဖြစ်မှာမိစ္ဆာတိတိဖြစ်မှာမိစ္ဆာတိတိဖြစ်ရတော့ဒီအပေဇက်ကသိမ့်မှာမလားသိမ့်ပါဘူးဗျာရှင်းတယ်လားဒါဖြင့်အကြောင်းကောင်းရင်သိမ့်ပါအကြောင်းမကောင်းရင်သိမ့်ပါအကြောင်းစင်ကြယ်ရင်သိမ့်ပါဗျာအကြောင်းမစင်ကြယ်ရင်သိမ့်ပါဗျာဒါဖြင့်ကံကြိုင်အကျိုးဆိုတာရှိမရှိရှိပါဗျာကိုလုံတိုင်းဖြစ်တာလားအကြောင်းတရားအကျိုးတရားသိမ့်ပါဗျာအကြောင်းတရားအကျိုးတရားအဲ့တော့ဉာဏ်ဝရိယစိုက်ထုတ်အောင်ပါကိုလုံဘာမဲ့လုတ်တိုင်းမဖြစ်လို့လဲတော့ကရောက်เสียမလို့လုတ်တိုင်းဖြစ်နေလို့လဲမန်တက်เสียအဲ့ဒီမာမာနတော့ကလွတ်မြောက်ဖို့အတွက်ကံကိုမမိတ်နေရှင်းလားလုတ်တိုင်းဖြစ်နေပြီဆိုလဲအကျိုးပေးလေးကောင်းနေလို့အတိတ်ကကံအထောက်ပံ့လေးကောင်းနေလို့ငါရေလို့မန်တက်เสียလုတ်တိုင်းမဖြစ်လို့တော့ကရောက်เสียလဲမလို့အကြောင်းကောင်းရင်အကြောင်းမကောင်းရင်ဒါပြဖြစ်ချင်တာမဖြစ်ဘူးဆိုပါပြလို့အကြောင်းမကောင်းတဲ့လို့ပေါ့ဖြစ်ချင်တာတွေဖြစ်နေတယ်ဆိုရင်အဲ့တော့ငါသူအစွမ်းကြောင့်လားအကြောင်းကျိုးတရားကြောင့်လားဒီနဲ့သလားသဘောပေါက်သလားဒါပြဒီထဲမှာငါကငါဆိုတာကန္နာမိကန္နာနေမိကိုရကန္နာနေလဲတရားဒါကြောင့်အဲ့ဒီကံကိုစင်ကြယ်အောင်လုပ်နိုင်ရင်တော်တော်ကောင်းလို့ဗာနေရကလွတ်နိုင်မလွတ်နိုင်အဲ့ဒီကျဘုရားဘာသာဝင်ဒီမှာတာဝန်မနေရရှိတယ်။တရားသိအောင်ညီညီညွတ်ညွတ်ဖြင့်တော့ဘယ်လိုဖြစ်မလဲ။တရားသိအောင်လုံးရပါမယ်ဘုရား။ကြားမိ။တရားသိအောင်လုံးရပါမယ်ဘုရား။ဟောလီသာသုသာသုဖြေတိုင်းဖြေတိုင်းအဲ့လိုဖြေ။နော်။လူအုပ်စုနဲ့တစုတဝေးနဲ့တညီတညွတ်တဲ့ပြောဆိုနိုင်တယ်ဆိုတာစိတ်ကြခွန်အားပြေဝသူအသိဉာဏ်ကျွယ်ဝသူသဘောထားကြီးသူအမြင်ကျင်သူမှတဏှီနဲ့လုံနိုင်တယ်သဘောထားသိသိသူအမြင်ကျင်သူပါလာရင်အဲ့ဒီအတန်တဏှီတော့ရှင်းလားရှင်းပါဗျာဘောပေါ့နော်ဟုတ်ပါဗျာအဲ့တော့စိတ်သဘောထားပြေဝတဲ့သူတွေအမြင်ကျယ်တဲ့သူတွေမှတဏှီတဲ့တစုတဝေးတဲ့တဏှီတညွတ်ထက်လုံနိုင်တယ်အဲ့တော့ပြန်ပြေကြည့်တာနံပါတ်1တောင်းပါလားတရားသိအောင်ဘယ်လိုပြန်ပြောဒုက္ခရဘာသာဝင်တဲ့တာဝန်နံပါတ်1ပါလေတရားသိအောင်လုံရပါမယ်ခင်ဗျာပြန်ပြောတရားသိအောင်
ဆောင်ရပါမယ်ဗျာ။ပြန်ပြော။ဒီရဲ့ဗျာ။ဒီဆောင်ရပါမယ်ဗျာ။ချင်းယုံချင်းနေလို့။ဘုရား။ဘုရားကချောတရားစကန်း9ရက်စကန်း10ရက်စကန်းတော့ဝင်တယ်။စကန်းတော့ဖြောင်းနေတာပဲ။စကန်းထွက်လာတာနဲ့အိမ်ထမိန်စွန်တောင်ဆွဲဝင်သွားတယ်။ဘယ်လိုငါမရှိဒီတိုင်းကြီးပဲကိုရှုပ်ပွားလို့တိုင်းဝန်ကတရားစကန်းသွားမှာကိုစိတ်မချတာဟော။အဲ့တို့တရားပါလာတာပါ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 ကျင့်တော့ကျင့်တယ်ဟောကျင့်လဲကျင့်ရမယ်ဆောင်းလဲဆောင်းဒါပေမဲ့ဘုရားဘာသာဝင်တိုင်းဗာသိအောင်လုပ်အောင်ဘုရားသိအောင်လုပ်ပါဘယ်မြတ်စွာဘုရားအဆုံးအမတွေသိအောင်လုပ်တယ်မလုပ်သင်လုပ်သင်ပါတယ်ဗျာအဲ့တော့မြတ်စွာဘုရားအဆုံးအမတွေကဗာလေးလဲလို့မေးရင်သမ္မာဘဘသာအကရဏံကုသလသဥပသံဗရာသစိတ်တပရိယောဓပနံဧတံဗုဒ္ဓနာသာသနံခန္တီပရမန္တဘောတိတ္တခာနိဗ္ဗာန်ံပရမံဝရန္တိဗုဒ္ဓံနာဟိပပစီတောပရုပကာတိနသမနောဟောတိပရံဝိဟေထယံတောအနုပဝါဒောအနုပကာတောပါတိမောခိသသံဝရောမတ္တိညုဒါသဗတ္တသမိန်ဗန္တင်သဝယနာသနံအတိစိတ်ေသအာယောကောဧတံဗုဒ္ဓနာသာသနံသဗ္ဗပပတံအလုံးစုံသောအကုသိုလ်ကိုယံအကရဏံအကျင့်မပြုကျင့်ခြင်းသည်၎င်းကုသလသကုသိုလ်ကိုယာဥပသမ္ပဒံအကျင့်ပြည့်စုံစေခြင်းသည်၎င်းယံသစိတ်တပရိယောဓမ္မနံအကျင့်မိမိစိတ်ကိုဖြူစင်စေခြင်းသည်၎င်းအထိရှိ၏ဧတံဤအဆုံးအမတရားတို့သည်ဗုဒ္ဓနံပွင့်တော်မူပြီးကြကုန်သောကင်္ကဝါလူသေးစုမကရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တို့၏သာသနံကြီးစွာသောအဆုံးအမတော်သည်တိတ္တခာသီခံခြင်းဟုဆိုအပ်သောခန္တီခန္တီသီခံခြင်းခန္တီသည်ပရမံမြတ်သောတဘောအကျင့်သည်နိဗ္ဗာန်ကိလေသာမှငြိမ်းအခြင်းနိဗ္ဗာန်ကိုပရမံမြတ်၏ဟူ၍ဗုဒ္ဓမြတ်စွာဘုရားရှင်တို့သည်ဝရန္တိဟောတော်မူကြကုန်၏ပရုပဂါတိသူတစ်ပါးအသက်ကိုတပ်ဖြတ်လေရှိတော်သူသည်ပပ္ပစီတော်ဗုဒ္ဓ၏တပိသာသာဝကမည်သည်ဝါလောကကိုအောင်နိုင်သူသည်နဟိဟောတိစင်စစ်မဖြစ်ပရံသူတပါးကိုဝိဟေထယံတော်ကိုစိတ်ပင်ပန်းအောင်ညင်ပန်းနှိပ်စက်လေရှိတော်သူသည်တမနောဗုဒ္ဓဤတပိသာသဝကမည်သည်ဝါစိတ်နှလုံးငြိမ်းအေးချမ်းသာသူသည်နဟောတိမဖြစ်အနုပဝါတော်မဆွတ်ဆွဲမကဲ့ရဲ့ခြင်းသည်၎င်းအနုပငါတော်မငြင်းစဲမတတ်ဖြတ်ခြင်းသည်၎င်းပါတိမောက်ခေအကြီးမှုဖြစ်သောကာယဝစီမနောသုံးလီသောသီလတို့၌တံဝရောစကောင်းစွာစောင့်စည်းခြင်းသည်၎င်းဗတ္တသမိန်ဆွမ်းဘောစဉ်ဤမတ္တိညုတာစအတိုင်းရှိကိုသိပြီဤအဖြစ်သည်၎င်းဗန္တင်စသယနာတဏံစိတ်ငြိမ်းရာဖြစ်သောနေရာเจ้า၌နေခြင်းသည်၎င်းအတိစိတ်ဤစိတ်ကိုအစိုးရခြင်းတည်းဟူသောအတိစိတ်တာသိခာပဒ၌အာယောဂောသလုံးလပြုခြင်းသည်၎င်းအထိရှိ၏ဧတံဤအဆုံးအမတရားတို့သည်ဗုဒ္ဓံပွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓဖျားရှင်တိုင်းဖျားရှင်တိုင်းဤသာသနံကြီးစွာသောအဆုံးအမတော်တည်းဟူ၍ဗုဒ္ဓနတ်လူတို့ဤထိတ်ပံယဟန်တို့ဤဆရာဖြစ်တော်မူသောရှင်တော်ဗုဒ္ဓမြတ်စွာဘုရားသည်ဝရမိကောင်းစွာမသွေဟောကြားဆုံးမတော်မူခဲ့ပါပေသတည်ကဲမြတ်စွာဘုရားဆုံးမတိုင်းမကောင်းမှုမှန်သမျှမလုပ်ကြနဲ့ကောင်းမှုမှန်သမျှအဲလိုပြောင်းလို့ပြည့်စုံအောင်လို့เนาะကောင်းမှုကိုနိဗ္ဗာန်ရောက်သည့်တန်အောင်ပွားများရမယ်အဲတော့စိတ်ကိုဖြူအောင်ထားဖြူအောင်ထားဖို့အတွက်ဒီမှာမပြတ်ဆင်ခြင်ရမယ်ဘုရားဘယ်နှပါဘုရားတင့်ဘယ်သဘောရှိဘုရားငါခန္ဓာသည်ဘု
ကိုယ်ချင်းသဘောရှိပါလားလို့မပြတ်ဆင်ခြင်နေရဟိုတတ်တဲ့ခန္ဓာကိုယ်ကြီးအတွက်မန်တက်เสียရမှန်ပါဗျာတတ်မဲ့เสียရမှန်ပါဗျာအလုံးမကျเสียရမှန်ပါငကိုရကလေးကဟိုတတ်တာကြီးရထားတယ်ဟုတ်ကလားနောက်သာတတ်တဲ့ခန္ဓာဒုက္ခနာဟာနာပြီးရင်မသိမှလားသိမှလားဒါဖြင့်သေတတ်တဲ့ခန္ဓာကြီးရထားတာဒီသေတတ်တဲ့ခန္ဓာကြီးအတွက်မန်တက်เสียရထောင်လာတက်ကြွရစေဟာနောက်ကိုယ်ရတဲ့ခန္ဓာဘာလို့ရတဲ့ခန္ဓာကိုယ်ရှိတဲ့ကိုယ်ခန္ဓာနဲ့လဲဘုရားတန်လင်ခင်မုန်းနဲ့လဲဘုရားပစ္စည်းဥစ္စာနဲ့လဲဘုရားကိုယ်ရမယ်လို့မပြတ်ဆင်ခြင်းနေရင်ဒီပုံမှာသောကပရိနိဗ္ဗာန်လာเสียအကြောင်းရှိပါဘုရားရှင်းသလားနောက်ဘသူကကံသာမိကံသာပါမာမမန်တက်เสียအကြောင်းရှိပါဘူးအဲ့တော့တကယ်ရှိတာအကြောင်းတရားနဲ့အကျိုးရပါဗျာအကြောင်းကောင်းရင်အကျိုးကောင်းပါဗျာအကြောင်းမှန်ရင်အကျိုးမှန်ပါဗျာအကြောင်းစင်ကြယ်ရင်အကျိုးစင်ကြယ်ပါဗျာအဲ့တော့ဒီဘုရားကျော်ဘုရားအဆုံးအမအတိုင်းမကောင်းမှုရှောင်ကောင်းမှုကိုပြည့်စုံအောင်ကြိုးစားပြီးတော့စိတ်ချစီအောင်ထားမယ်ဆိုရင်လူရပန်းနိုင်ရောက်နိုင်မရောက်နိုင်ရောက်နိုင်ပါဗျာဘုရားကျော်ဘုရားဒီယုံတိုင်းမယုံတိုင်းယုံနိုင်ပါဗျာဘုရားကျော်ဘုရားတရားတော်ဒီအာကိုတိုင်းအာမကိုတိုင်းအာကိုတိုင်းပါဗျာဘုရားကျော်ဘုရားဤတပိသားသံဃာများသည့်ကုသိုလ်တို့အတွက်နှစ်သက်ပွဲဟုတ်မဟုတ်ဟုတ်ပါဗျာဒါပေမဲ့ဘုရားတရားသံဃာကိုယုံကြည်မြတ်လို့သူတိုင်းတရားကိုမပြတ်ဆင်ခြင်နေဖို့လိုအပ်မလိုအပ်လိုအပ်ပါဗျာအဲဆင်ခြင်မှုအတွက်လုပ်ငန်းတာဝန်တက်ကပါလေတရားတိအောင်လို့啊နှစ်ကတိရဲ့တရားတိုင်းကျင့်ဆောင်ဒီနှစ်ချက်သာပြည့်ခြင်းရင်လိုခြင်းနဲ့နိဗ္ဗာန်ရနိုင်မရနိုင်ကိုယ်စိတ်နဲ့သူတော်ကောင်းတို့ရဲ့ပန်းနိုင်ရပါလေအဲ့တော့နိဗ္ဗာန်ရအောင်လုပ်နိုင်မှဒီဘဝအောင်နိုင်တဲ့ပုဂ္ဂိုလ်နိဗ္ဗာန်ရအောင်မလုပ်နိုင်ရင်ဒီဘဝအောင်မြင်သူလားကြာရှုံးဘူးကိုယ်သူတော်ကောင်းတို့ကနိဗ္ဗာန်ရတတ်တဲ့ဘဝရမရရထားပြီသာသနာတွင်မှာလားသာသနာဘာမှာဟိတ်တိစ္ဆာဖြစ်နေလားလားလူဖြစ်နေလားလားလူဖြစ်ပါဘူး။ဒါပေမဲ့မြတ်စွာဘုရားတရားတော်ကိုနားလည်အောင်ဟောနိုင်တဲ့ပုဂ္ဂိုလ်ရောရှိပါဘူး။ရှိတယ်။ကိုမှနားလည်နိုင်စွမ်းရောရှိပါဘူး။အားထုတ်နိုင်တဲ့ခွန်အားမလားရှိပါဘူး။ရှင်းနေရင်ဒီဘဝနိဗ္ဗာန်ရနိုင်တဲ့ဘဝမှန်ပါဘူး။အဲ့တော့နိဗ္ဗာန်ရနိုင်တဲ့ဘဝမှာနိဗ္ဗာန်ရောက်အောင်အားမထုတ်နိုင်ဘူးဆိုရင်တို့မြတ်သလားရှုံးမလားရှုံးပါဘူး။ဒါပေမဲ့အရှုံးမပေါ်အောင်ပရိသာပရိယာသာပညာနဲ့ဘုသူကိုဘုသူကြည့်ဘုသူကိုကြည့်ကိုယ်ကိုကြည့်တော့ယုတ်တရားနဲ့ယုတ်ခံအလုံးဟာအိုနာသိမွဲကွဲလွတ်သလားလွတ်ပါဘူးအလုံးဟာဖြစ်ပြီးရင်ဖြစ်ပါဘူးဖြစ်ပြီးပြတ်တာဗာသစ္စာတိတဲ့ဉာဏ်ကမေတ္တာသစ္စာလာရင်လောဘဒေါသမောဟမာမနာအိတ်တမစ္ဆယအဘိဓါပြာဘာနာလာအောင်မလားလာအောင်ပါဘူးတိတာကအမူရသစ္စာနောက်ခန္ဓာမလာတာကသစ္စာပါဘူးသစ္စာဘယ်နှချက်ကဲ့ဧကေသစ္စာ၄ချက်တရားနဲ့ကိုက်မှသာလိမ့်ရင်တန်တရားဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ်ဆသောသတိမလျော့သောဆွဲလုံးနာဝရိယကိုလက်ကင်ထားပြီးတော့ဗုဒ္ဓရှင်တော်ဖရာရဲ့အဆုံးအမတိုင်းမပြတ်လေ့ကျင့်ပွားများအားထုတ်နိုင်ကြပါစေလို့ဆန္ဒပြုရင်းဒီညနဲ့လာကြစို့